ဆိုတော့အားလုံးပဲကျွန်တော်တို့ပြန်လဲကြိုဆိုလိုက်ပါတယ်အနောက်အားလုံးပဲဒီတစ်ပတ်အာအပတ်စဉ်ကျွန်တော်တို့ဗုဒ္ဓဦးနေတိုင်းမှာအာကျွန်တော်အမေရိကန်နဲ့ဒါမြန်ခရစ်တိုနဲ့ပေါင်းပြီးတော့မှလုပ်တဲ့ workshop အစီအစဉ်ဖြစ်ပါတယ်ထုံးစံတိုင်းပေါ့နော်ဆိုတော့ဒီတစ်ပတ်မှာကျွန်တော်တို့ခေါင်းစဉ်လေးကတော့ဟိုတော်တော်လေးတော့ထူးခြားတယ်ပေါ့နော်အာတော်တော်လေးလည်းစိတ်ဝင်စားကြမယ်လို့ထင်တယ်တော်ဒီတတိယဘယ်လိုပြောရမလဲကျွန်တော်တို့လက်ရှိနိုင်ငံရေးအရေးမှာတော်တော်လေးဟိုဒါကျွန်တော်ဒီနိုင်ငံရေးနဲ့ပတ်သက်လို့ရှိရင်เนาะဒီကိစ္စကိုစံထားရမယ့်ပုံကိုတယောက်လည်းပြောလို့ရတယ်လို့ဟိုလုံးဝဟိုကျွန်တော်တို့မေးထားလို့မရတဲ့เนาะဟိုပုံကိုတယောက်အနေအကြောင်းကြီးကပြောတော့မှာဖြစ်တယ်ပေါ့เนาะဆိုတော့ကျွန်တော်တို့ဒီတပတ်ခေါင်းစဉ်ကဒါဒီပပဤခန္ဓာဝေဥဝင်တင်ရဲ့အကြောင်းကိုကျွန်တော်တို့ပြောမှာဖြစ်တယ်ပေါ့เนาะပြောမှာဖြစ်တယ်အရှင်အပတ်ဒီမှာတော့တကယ်ကိုစိတ်ဝင်စားဖို့ခေါင်းနဲ့ခေါင်းစဉ်တွေတပတ်ဒီတပတ်နဲ့တပတ်မတူအောင်ကျွန်တော်တို့ပြောခဲ့ကြနိုင်ငံရေးအကြောင်းတွေလည်းပါတယ်စီးပွားရေးအကြောင်းတွေလည်းပါတယ်တရုတ်အကြောင်းလည်းပါတယ်မြန်မာနိုင်ငံအကြောင်းလည်းပါတယ်အစုံပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီလိုမျိုးစိတ်ဝင်စားဖို့ခေါင်းနဲ့ခေါင်းစဉ်တွေဒီလိုဝက်ရှော့တွေကိုအာတခြားကိုရဲ့တငယ်ချင်းမိတ်ဆွေတွေ join ဖို့လည်းပဲအားလုံးလည်း join ပြီးတော့အာဒီဖိတ်ခေါ်ပေးကြပါဦးနော်ဒါတွေကကျွန်တော်ဒါအမြတ်တရခက်အဲနောက်တစ်ခုကကြတော့ကျွန်တော်နည်းနည်းအတန်အနာနေရောလीနည်းနည်းရောအားဆိုင်လို့ပြရောဒီနေ့ရောလीအဲ့ဒါအဲနည်းနည်းပြောနေရင်လည်းအတန်ဒီပြတ်တော့ပြတ်တော့ဖြစ်သွားမှုရှိရှိနည်းနည်းဟိုအနာပဲဗောနော်ဆိုတော့โอเคအဲဘာလို့ဒီနေ့ခုဒီ workshop လေးကိုအပတ်စဉ်ဗုဒ္ဓဘုရားတိုင်းမှာလုပ်တဲ့ကျွန်တော်တို့ရဲ့ဒီ workshop လေးကို join ပြီးတဲ့ဒီကိုမောင်နှမတွေအားလုံးပဲအဲမင်္ဂလာပါလို့ဥတော်မောင်နှမကျွန်တော်နှုတ်ဆက်ချင်ပါတယ်ဆိုတော့ဒီဒီနေ့ညမှာပြောမယ့်အကြောင်းအရာကဘဘကြီးဟန်တာဝီဥဝင်တင်ရဲ့အကြောင်းဖြစ်တယ်ပေါ့နော်ဆိုတော့ဒီထဲမှာဘဘကြီးနဲ့ပတ်သက်ပြီးတော့တကယ်ကိုလေးစားပြီးတော့မှတကယ်ကိုသိရမလားဟိုနှစ်နိုင်ချွတ်ချွတ်နဲ့တကယ်သိတဲ့ရင်းနှီးကျွမ်းဝင်တဲ့သူကြီးပါကောင်းလဲပါနိုင်တယ်အဲဒါမှမဟုတ်အခုမှစပြီးတော့ကြားဘူးတယ်သိရမလားဘဘကြီးဟန်တာဝီဆိုတာဘာတူလဲဆိုတာမျိုးပေါ့နော်အခုမှစပြီးတော့ကြားဘူးတဲ့သူမျိုးလဲပါကောင်းပါနိုင်သူအဲဒီကျွန်တော်လိုပဲတည်ရမလားဟိုမရောက်တည်မရောက်လိုမျိုးဟိုမတည်တည်မတည်အဲနည်းနည်းပါးပါတည်ရတဲ့လူတွေလည်းပါကောင်းပါတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပါအဲဒီ join လာတဲ့လူတွေကမှာအာဒီကျွန်တော်ပြောသွားတဲ့အထဲမှာဘဘကြီးအကြောင်းရနဲ့ပတ်သက်ပြီးတော့လူဝက်ချက်လေးရှိရင်လူဝက်နေချက်လေးရှိရင်ဖြစ်သွားပြီးတော့ဝင်ရောက်ဆွေးနွေးပြီးတော့ဒါခါလေးဖိတ်ခေါ်ချင်ပါတယ်ဗောနော်အဲဒီမိတ္တန်လက်ခံချင်ပါတယ်ဆိုတော့မြန်မာနိုင်ငံကထင်ရှားတဲ့ပုံစံကြီးအကြောင်းပြောရမယ်ဆိုလို့ရှိရင်ဒါပပယန္တာဥဝင်တွေကတော့ကျွန်တော်တို့တကယ်မြန်မာနိုင်ငံကြီးတမိုင်းကြောင်းမှာတော့ဝောက်မေးထားလို့မရတဲ့ပုံစံတွေဖြစ်တယ်ပေါ့နော်ဆိုတော့နိုင်ငံကြီးကိုစိတ်ဝင်စားလို့ဝင်ဖြစ်ဖြစ်စိတ်ဝင်စားလို့ဝင်ဖြစ်ဖြစ်ကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့အကြောင်းတရားတွေပေါ့ကျွန်တော်တို့နိုင်ငံမှာတကယ်ကိုဩဇာတိတ်ကမာကြီးမားတဲ့ပုံစံတွေရဲ့အကြောင်းကတော့အနည်းငယ်များတော့ကျွန်တော်တို့သိထားဖို့လိုအပ်တယ်ဒါမှပဒါလေကျွန်တော်တို့ကကျွန်တော်တို့သွားနေတဲ့နေ့စဉ်ဒီဘဝတွေနေ့စဉ်ကျွန်တော်တို့လုပ်နေတဲ့ဒီနေ့စဉ်လုပ်ငန်းတွေမှာအာတချို့တချို့သောအရာတွေကစံထားရမယ့်ကိစ္စမျိုးရှိတယ်နော်ကျွန်တော်တို့ဒီကွန်ပျူတာဒီဘယ်လိုပြောရမလဲအဲဒီကိစ္စကနေပြောမယ်ဆိုတော့ copy ယူတယ်ပေါ့နော် copy ပွားတယ်ပေါ့နော်ကျွန်တော်တို့ကအဲအဲ့လိုမျိုးပြောချင်တယ်ပြောလို့ရပါတယ်ဆိုတော့ကျွန်တော်တို့ကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေမှာကျွန်တော်တို့ဘသူ့ကိုအားကြလဲသိရမှာကျွန်တော်တို့ရဲ့ ideal person ပေါ့နော်စံထားမဲ့ပုံကဘသူလဲဆိုတာမျိုးကအဲမရှိလို့တော့မရဘူးပေါ့နော်အဖေသေးဖြစ်နိုင်တယ်အမေလည်းဖြစ်နိုင်တယ်ကိုယ့်ရဲ့ဦးလေးအတော်တွေလည်းဖြစ်နိုင်တယ်ကိုယ့်ရဲ့သိရမှာတခြားတိုင်းတစ်ပါးသားကသူတွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်လေကိုယ့်ပြည်တွင်းမှာရှိနေတယ်တကယ်ဩဇာတိတ်ကမကြီးမားတဲ့ပုံကတွေလည်းဖြစ်နိုင်တယ်ဆိုတော့ဒါကတော့ဟိုသူတို့သိရမလားအဲဒီလူပုဂ္ဂိုလ်ကိုကိုးွယ်တာမျိုးတော့မဟုတ်ပဲねဒီလူပုဂ္ဂိုလ်ရဲ့အာစိတ်သက်เนาะ attitude ပေါ့ behavior ပေါ့သူ့ရဲ့ဒီခံယူချက်ပေါ့အာဒီလိုမျိုးတွေကကိုယ့်ရဲ့ဘဝနဲ့ပတ်သက်ပြီးတော့ကိုက်ညီမှုရှိတယ်ဟိုယုံကြည်မှုတွေကျွန်တော်တို့ရဲ့စိတ်သက်တွေကိုပို့ပြီးတော့မြင့်တင်ပေးနိုင်တယ်အားကြရယ်ဆိုတော့ပုံစံမျိုးတွေပေါ့ဒါကိုကျွန်တော်တို့ကဆန်ထားတဲ့သူပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ social media တွေမှာအာမကြာခဏတွေ့ရတဲ့စကလုံးတစ်ခုပေါ့အဲ့ဒါဘာလဲဆိုရင်တော့ဒီ idol ဆိုတဲ့စကလုံးလေးပေါ့ဆိုတော့ idol ဆိုတာလည်းအဲ့ဒါ
ကျွန်တော်တို့ရဲ့ idol ကဘယ်သူလဲပြီးတော့ကိုရီးယားမင်းသားလား BTS ကလားဘာလားညာလားထားပါဆိုတော့ကိုကြိုက်တဲ့သူကိုယ့်ကို idol တာခွင့်ရှိဒါပေမဲ့အဲ့လိုမျိုးပုံကိုဒီကိုယ့်ရဲ့ idol ဖြစ်တယ်ဆိုတဲ့နောက်ွယ်မှာကိုကသူတို့ရဲ့အဲသူ့ရဲ့လူနေမှုဘဝပေါ့နော်သူ့ရဲ့ဖြတ်သန်းတဲ့ဘဝအတွေ့အကြုံတွေ attitude တွေသူ့ရဲ့အောင်မြင်မှုတွေကိုအားကျလို့လည်းဖြစ်နိုင်တယ်အဲ့တော့သူနဲ့ပုံစံအတူတူပဲကိုကတချို့အရာလေးတွေမှာလိုက်ပြီးတော့အဲစိတ်တက်ပိုင်းဆိုင်ရာအရာကိုယ့်ရဲ့စိတ်တက်ကိုသူတို့လိုမျိုးသိရမလားကောင်းလားအောင်မာကျော်လားအောင်သတိဖြစ်ဒီလိုပြုစုပြောထောင်ပြီးတော့မှဒီလိုစိတ်နဲ့ကျွန်တော်တို့ကအာကိုယ့်ရဲ့ပန်းတိုင်ကိုဥတည်ပြီးတော့စူးစမ်းကြတာနော်အဲ့တော့လူတိုင်းလူတိုင်းမှာတရားပေါက်အနည်းငယ်များတော့ကိုအားကြလေးစားအားကြရတဲ့ပုံကိုတယောက်ဆိုတာလည်းရှိလိမ့်မယ်အလားတူတူပဲကျွန်တော်တို့မှာလည်းရှိတယ်အာလုံးပြည်ညီကိုမောင်နှမတွေအားလုံးမှာလည်းရှိလိမ့်မှာဆိုတော့အဲ့ဒီထဲမှာလူငယ်ဒီဒီဘက်ခေပေါ့နော်ဒီဘက်ခေနိုင်ငံရေးနဲ့တိတ်ပြီးတော့မစိမ့်နဲ့သူတစ်ဖြစ်ဒီနိုင်ငံရေးနယ်ပယ်ထဲမှာရှင်လည်နေတဲ့လူငယ်လေးပေါ့နော်ဘိုးမဟုတ်ဒီသတင်းစာဂျာနယ်ပေါ့စောင်းပါပေါ့သတင်းမီဒီယာနဲ့မစိမ့်နဲ့ညီကိုမောင်နှမတွေနော်ဒီလူငယ်တွေအတွက်ကကြတော့ဒီလိုမျိုးသူတို့တွေအတွက်ထန်ဆန်ထားရမယ့်ပုံကိုယ်တစ်ယောက်ကလည်းရှိတယ်အဲ့ဒါအခုကျွန်တော်ပြောပြမယ်လူတစ်ယောက်ကြောင့်ပဲဖြစ်တယ်သူကတော့ကျွန်တော်တို့အားလုံးပဲသိတဲ့ဘဘရီဟန်တာဝရီဦးဝင်းတင်ဖြစ်ပါတယ်အဲ့တော့ဘဘရီဟန်တာဝရီဦးဝင်းတင်ကသူ့အကြောင်းပြောမယ်ဆိုရင်ကျွန်တော်နှစ်ပိုင်းခွဲပြောပါမယ်နော်ပိုင်းကတော့အဲသူဒီနိုင်ငံရေးသမားဆိုလည်းဟုတ်တယ် political activist ပေါ့နော်နောက်တစ်ခုကကျတော့သူဒီသတင်းစာမီဒီယာမှာလည်းတကယ်ကိုဩဇာတိတ်ကမနဲ့ကြီးမားတဲ့ပုံကိုဆိုလည်းဟုတ်တယ်ကျွန်တော်ဒီလိုမျိုးနှစ်ပိုင်းခွဲမြင်ရမယ်ပေါ့နော်အဲကြောင့်မလို့အဲကိုအဲတချို့တချို့ကတော့နိုင်ငံရေးမှာတော့စိတ်ပြီးတော့တက်ကြွတာမျိုးမရှိဘူးနိုင်ငံရေးနယ်ပယ်ကမဟုတ်ပေမဲ့သတင်းစာမီဒီယာလောကကလူဆိုရှင်တော့ဘဘရီဟန်ကဝီဦးဝင်းတင်ရလည်းပဲဒါသူ့ရဲ့ဒီ ID ရဲ့ person အနေနဲ့ဖြစ်ကောင်းဖြစ်နိုင်ပေါ့နော်အဲတချို့ကတော့နိုင်ငံရေးနဲ့မစိမ့်လို့ဒီနိုင်ငံရေးကိုမစိတ်ဝင်စားတဲ့သူတွေတွေ့ကြတော့ဒါအဲနောက်ထပ် character တစ်ခုအနေနဲ့ဘဘရီဟန်ကဝီဦးဝင်းတင်ပြီးသူ့ရဲ့ဒါနိုင်ငံရေးမှာစံထားရမယ့်ပုံကိုယ်အနေနဲ့လည်းဖြစ်နိုင်အဲဒီလိုမျိုးပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ကတကယ့်ကိုထူးခြားပြီးတော့influential လုပ်နိုင်တဲ့ပုံကိုယ်ကြီးတယောက်လို့ကျွန်တော်ကရပါတယ်နော်သတင်းစာမီဒီယာလောကမှာရောဒီဘက်ဒီနိုင်ငံရေးလောကမှာနောက်တစ်ခုကစာပေလောကမှာလည်းပဲတကယ်ဩဇာတိတ်ကမာနဲ့တကယ်ဟိုသိရမှာဟိုလူသိရှင်တကယ်ကုန်းလို့ပြောရမလဲဒီသာအားကြဖို့ကောင်းတဲ့ပုံကိုယ်ကြီးပေါ့နော်တကယ်ဟိုအဲဒါဘဘကြီးဟန်တာဘူးကြီးလည်းကြောင်းဒီမှာဖြစ်ပါတယ်ကျွန်တော်တို့ကအာလွန်ခဲ့တဲ့1930မှာမြန်မာနိုင်ငံမှာသိရမလားဟိုဂျပန်ဖက်ဆစ်အာဏာဆီအာဏာရှင်တွေဒီအင်္ဂလိပ်ဆီအာဏာရှင်တွေဒီကြောက်ရတဲ့ဒီမြန်မာနိုင်ငံမှာပုံကိုယ်ကြီးတယောက်ရှိတယ်အဲ့ဒါကတော့ကျွန်တော်ဆရာဆန်ပေါ့နော်ဆရာဆန်ဆိုတော့ကျွန်တော်တို့အားလုံးနဲ့သိရတာမြန်မာနိုင်ငံမှာလေသမားတောင်သူလေသမားရေပုံတွေဒီနော်ဒီ British ဒီ Nature Colony ကိုတကယ်ကိုရရလက်နဲ့ကင်ဆွဲပြီးတော့မှတိုက်ထုတ်ခဲ့တဲ့နော်တိုက်ထုတ်ဖို့ကြိုးပမ်းခဲ့တဲ့ဟာဥဆောင်သူတယောက်ပေါ့နော်ဆရာဆန်ပေါ့ဆိုတော့နေချက်ကိုလိုရီနေချက်တွေပြပြတော်ကြောက်ရတဲ့ပုံကူဟာမြန်မာနိုင်ငံမှာလည်းရှိသလိုမြန်မာနိုင်ငံမှာစစ်အာဏာရှင်တွေနော်တကယ်ကိုတာဂက်ထားတာနော်စစ်အာဏာရှင်တွေအဆက်ဆက်ကတကယ်ကိုဒီမျက်ချင်မပြေစောင့်ကြည့်ရတဲ့နံပါတ်1ရန်သူလည်းပဲမြန်မာနိုင်ငံမှာရှိတယ်အဲ့ဒါတော့ကျွန်တော်တို့ဘဘရန်တာဝီဦးဝင်းတင်ဖြစ်တယ်ဆိုတော့ဒါကရာဇဝင်တစ်ခုမှပုံကူထူးတယောက်ပေါ်တာပေါ့နော်ကျွန်တော်တို့ပြောနေတဲ့အဲကဘာကြီးမှာဆိုလဲအာဖရိကမှာဆိုလဲမာတင်လူသာကင်းတွေသိရမလားအိန္ဒိယမှာဆိုလဲကန်ဒီတို့ဒီလိုလိုပုံကိုကြီးတွေကအာဒါဒီနိုင်ငံတစ်ခုမှာအနည်းဆုံးရှားစုနည်းတစ်ခုမှာတယောက်ပေါ်ထရက်စမြဲပေါ့နော်အခုဆိုကျွန်တော်တို့အားလုံးသိရတာအာမီစုပေါ့နော်ဟာတော့ပေါင်ဆိုင်စုချီပေါ့ဒါဆိုလဲပဲဒီရဒီဘက်ရှားစုနည်းမှာအထက်ပြီးပေါ်ပေါက်လာတဲ့ခေါင်းဆောင်တယောက်ပေါ့နော်အလိုမျိုးပုံကိုတယောက်ဆိုတော့ဒီလိုမျိုးပုံကိုကြီးကအာရှိခဲ့တယ်ရှားခဲ့တယ်ပေါ့နော်ရှိခဲ့တယ်တော်တော်လေးလေးရှားတယ်ပေါ်ထွက်လာဖို့တော့ကာအဲ့တော့ဒီနေရာမှာအတခြားသူတွေနဲ့နှိုင်းရှင်တော့မဟုတ်ပြီမဲ့ဒီလိုမျိုးခုံတက်တီတွေကဒီဘဘရန်တော်ကြီးဦးဝင်းတင်มาလေပဲရှိတယ်။ဒါကြောင့်မလို့အာဒီမြန်မာနိုင်ငံမှာအုပ်ချုပ်ခဲ့တဲ့စစ်အစိုးရလက်ထက်ပဲအစိုးရဖြစ်ဖြစ်နော်ဒီတကယ်ကိုစစ်အာဏာရှင်အစိုးရရဲ့ပထမဦးဆုံးနံပါတ်1ရန်သူလို့ပြောလိုက်။အာဟန်တော်ကြီးဘဘရန်တော်ကြီးဦးဝင်းတင်ပြီးနံပါတ်1ဖြစ်ပါတယ်။ဒီအကြောင်းကဘာကြောင့်ဖြစ်လဲဆိုတော့နောက်မှာတော့လာပါလိမ့်မယ်ပေါ့နော်။အဲ့တော့ဒီဘဘရန်တာဝူရီဦးဝင်းတင်ကကျွန်တော်တို့အားလုံးသိသလိုပဲဒီစစ်အာဏာရှင်အစိုးရကိုတကယ်ကို
လုံးဝကိုမှပြည့်ပြတ်တတ်တာနဲ့ဆန့်ကျင်ခဲ့တဲ့တကယ်ကိုလေးစားစံပြထားမှုကောင်းတဲ့ပုံကူတရားဖြစ်တယ်ပေါ့နော်ဆိုတော့သူဒီကျွန်တော်တို့အားလုံးသိသလိုပဲဘဘရဟန္တာဝတီဥဝင်တင်ရဲ့နိုင်ငံရေးရည်တည်ချက်ကတကယ်ကိုမှပြတ်သားခိုင်မာတဲ့ပုံကူတရားဖြစ်တယ်ကျွန်တော်တို့တွေအခုကျွန်တော်တို့အားလုံးမှာရှိနေတဲ့နိုင်ငံရေးအာတိတနိုင်ငံရေးရည်တန်ချက်ဆိုတာအာတော့ဘာမှဟိုတိတ်ပြီးမပြောပါတော့တဲ့ခံယူပါလေးဒီပါနော်အဲ့တော့ဘဘကြီးဟန်တာဝူဒီဥဝင်တင်နေရှင်းလိုက်မယ်ဆိုရင်သူ့ရဲ့နိုင်ငံရေးရည်တည်ချက်ကဘယ်လောက်ထိပြတ်သားတယ်ခိုင်မာတယ်ဆိုတာကျွန်တော်လာမယ့်သူ့ရဲ့ history လေးဒီမှာလည်းပြပြမယ်ပေါ့နော်နောက်တစ်ခုကဒီသူ့ရဲ့အဲဘဘကြီးဟန်တာဝူဒီဥဝင်တင်ရဲ့အဓိကနော်ဟိုဟာဘယ်လိုပြောရမလဲလူတိများတဲ့အချက်ပေါ့နော်အဓိကတော့သူ့ရဲ့ယုံကြည်ချက်ကိုသူကရဲရဲကိုစုပ်ကန်ထားပြီးတော့အဲ့ဒီယုံကြည်ချက်အတိုင်းပဲသူဒီဒါမစုပ်မနစ်နဲ့ရှောက်လန်းနဲ့ပုံကူမျိုးနော်ဒါကြောင့်မလို့ तू ဘာပဲလှုပ်လှုပ် तू ဘာပဲပြောပြော तू ပြောတဲ့စကားလုံးတိုင်း तू လှုပ်တဲ့အလုပ်တိုင်းမှာအဲဒါ vision ပါကွန် visionary person လို့လည်းပြောကြတယ်ပေါ့နော် visionary person ဆိုတာအဓိကအဖြစ်ဟိုပေါ့ဒီအော်ရီဂျင်နယ်မြို့ဟာလို့ကြားလာမသိချားမယ်တယ်ဆိုတော့ဒီ visionary person ပေါ့နော်ဒါမှမဟုတ် visionary leader ပေါ့အဲ့လိုမျိုးကျွန်တော်တို့ကအမြော်အမြင်ကြီးမားတဲ့ပုဂ္ဂိုလ်ပေါ့နော်သူ့ရဲ့အတွေ့အကြုံတွေသူ့ရဲ့ပြည်မလားဟိုအသိပညာဉာဏ်ပညာကျွဲဝမှုတွေဒီလိုဒီလိုအရာအလုံးပေါင်းစပ်ပြီးတော့မှသူ့ဒီတာဒီဘက်2009ခုနှစ်နောက်ပိုင်းမှာတကယ်ကိုဒေးစားဘယ်လိုပြောရမလဲအဲ့တော့ဘယ်လိုမှမပေါ့ဒီဘက်ဒီဘက်ဒီမြန်မာနိုင်ငံရေးတမန်ကြောင်းပါဘူးနော်မြန်မာနိုင်ငံရေးတမန်ကြောင်းပါတကယ်ကို visionary leader ဖြစ်နေအားလုံးကစံထားရတဲ့ပုံကူတွေဖြစ်ပါတယ်အဲ့တော့ဒီဘဘကြီးဟန်တာဝီဥဝင်တင်ရဲ့တချို့တချို့သော profile တွေကတော့ကျွန်တော်တို့ internet ဆာမျက်နှာတွေပေါ်မှာတော့အများကြီးရှာဖတ်လို့ရပါတယ်ဆိုတော့ဟိုရှာဖတ်ဖို့အချိန်မရှိဘူးဆိုတော့ကျွန်တော်ပြောတဲ့ဟာလေးတွေဟိုဒီ narrative နားထောင်သွားလည်းရတယ်ပေါ့နော်အဲ့တော့ဒီဘဘကြီးဟန်တာဝီဥဝင်တင်ကို1930မှာဝေးတာနော်မြန်မာနိုင်ငံမှာကျွန်တော်တို့1930ဆိုရင်ဘာဖြစ်နေပြီလဲဆိုတော့ဟိုအောက်ကိုရောက်နေပြီပေါ့နော်ဗြိတိရှ်ကိုလိုနီအောက်ကိုရောက်နေပြီပြီးတော့တို့ဘုမာစီယုံတို့ကလဘမာရေးချင်းတို့နော်ဒီ GCBA တို့အဲ့အရာတွေလည်းကျွန်တော်တို့ရှိနေပြီပေါ့အဲ့ဒီကာလမှာမက်စ်လာစနေရည်ပကိုးတိုင်းမှာမွေးဖွားတာပေါ့ဒီတမလည်းပကိုးတိုင်းမှာရှိရသူတွေပကိုးသားတွေပါတော့ဘကူတိုင်းရဘကူဘကူကလူပြပါလို့ရှိရင်တော့တကယ်ကို crop ဖြစ်ဖို့တောင်းတယ်ပေါ့နော်ဘဘကြီးဟန်တာဝီဥွင့်တယ်ကဒါဘကူမှာမူးဖွားခဲ့တယ်ကျုပ်ကမူးဖွားခဲ့ရပေါ့နော်အဲ့တော့သူ့မှာတော့မောင်နှမ3ယောက်တော့ရှိတယ်ဒါပေမဲ့သူကတော့အကြီးဆုံးပေါ့နော်အကြီးဆုံးဖြစ်တယ်အဲ့တော့သူအသက်ဘဘကြီးအသက်ဝယ်လုံးနဲ့အထီပေါ့နော်ဒီ2014ခုနှစ်အထီသူဒီအိမ်တော်မပြုတ်ခဲ့နဲ့တယောက်တည်းဒါလူပြိုကြီးဖြစ်နေပဲနေထိုင်ခဲ့တယ်ပေါ့နော်အိမ်တော်မရှိဘူးပေါ့နော်ဆိုတော့ဒါတော့သူ့ရဲ့ဒါ biography အချင်းချင်းလေးပေါ့နော်အာဒါတွေကတော့ဆက်မျက်နှာပေါ်မှာရှာလို့ရပါတယ်လည်းလည်းဆက်မျက်နှာအဲ့တော့ပညာရေးနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ဘဘကြီးရဲ့ပညာရေးကတော့ဒီရန်ကုန်အရင်တော့ကတော့ဒီအရင်ခေတ်ကပေါ့နော်ရန်ကုန်မြို့မှာဒါအထက်တန်းကျောင်းမှာသူအထက်တန်းစာရီသူပညာသင်ကြားခဲ့တယ်အဲ့မှာတစ်ဆင့်ဒီရန်ကုန်တက္ကသိုလ်မှာဒါအင်္ဂလိပ်စာနော်အင်္ဂလိပ်စာတမိုင်း political science ဒီဘာသာရပ်တည်ယူခဲ့ပြီးတော့မှာ1953မှာသူဖွဲ့ရခဲ့တယ်ပေါ့နော်ဖွဲ့ရခဲ့တယ်အဲ့ကစပြီးတော့ဒီရန်ကုန်တက္ကသိုလ်မှာသူကဒီရန်ကုန်တက္ကသိုလ်ရဲ့ထုတ်ဝေတဲ့ဒီမဂ္ဂဇင်းတွေပေါ့နော်လာစဉ်အပတ်စဉ်နှစ်စဉ်မဂ္ဂဇင်းတွေမှာသူ့ရဲ့နာမည်နဲ့ပဲသူကကြပြားကြီးစတယ်စပြီးတော့ဝိထုတူစပြီးတော့ဒီစာပေလောကဘက်စပြီးကူးခဲ့တာပေါ့နော်အဲ့တော့သူ့ရဲ့နာမည်ဖြစ်တဲ့ဝင်းတင်ဆိုတဲ့နာမည်နဲ့ပဲကလောင်နာမည်နဲ့ပဲဒီရန်ကုန်တက္ကသိုလ်ရဲ့မဂ္ဂဇင်းတွေမှာစာပြီးတော့ကြပြားကြီးဝိထုတူစပြီးရှင်းခဲ့တာသူရဲ့ဒါစာပြီးလောကရဲ့ခြေလှမ်းအစဖြစ်ခဲ့နော်အဲ့ရနေမှာတစင်းသူကဒီဘက်သတင်းစာမီဒီယာဘက်ကိုရောက်လာတဲ့အချိန်ပထမဦးဆုံးသူစပြီးတော့ဝင်နေအလုပ်ကတော့ဒီလက်ထောက်အက်ဒီတာဖြစ်နေစပြီးတော့ဘာဘာကြီးစပြီးလုပ်ခဲ့တာတော့အကျိုးဆောင်ချနေပါဘူးနော်ကျူဆောင်ချာနေ1950ကျော်လောက်မှာသူစပြီးတော့လုပ်ခဲ့တယ်။အဲဒီမှာတစ်ဆင့်1953လောက်မှာတော့အခုကျွန်တော်တို့သိရဲ့ AFP သတင်းဌာနနိုင်ငံရေးသတင်းဌာနမှာဒီ editor အဖြစ်နဲ့ဝင်ရောက်လုပ်ကြခဲ့တည်တယ်။ပ
ီတော့မှဒီစာပေပိတ်မှန်မှာလည်းပဲဒီလက်ထောက်အဒီတာဖြစ်နေ1950ရနေ55အထိသူလောက်ခဲ့ပေါ့နော်၄နှစ်၄နှစ်ငါးနှစ်တော့လောက်ခဲ့အဲ့မှာတစ်ဆင့်ကျွန်တော်1950ကျော်လောက်မှာ54 55လောက်မှာပေါ့နော်ဟိုတကုံတာယာအဲစာရေးဆရာကြီးတကုံတာယာသိပဲအားလုံးသိပါတယ်ဆိုတော့တကုံတာယာဦးစီးထုတ်တဲ့ဒီကန်နဝင်ချာနယ်မှာဒီလက်ထောက်အဒီတာဖြစ်နေနော်အော်လောက်ပြီးတော့မှာနောက်ပိုင်းမှာတော့ဒီကန်နဝင်ချာနယ်ကဆက်မထုတ်တော့ဘူးရက်သွားတော့ဒါကြောင့်မလို့သူ့ရဲ့ဒီအရင်တော့ကလောက်တဲ့နော်ဟိုမှာပဲသူပြန်လောက်တယ်ပေါ့နော်ဆိုစာပေဖိတ်မှန်မှာသူပြန်လောက်တယ်ပေါ့နော်1950လောက်မှာသူလောက်ခဲ့တဲ့စာပေဖိတ်မှန်မှာပဲဒီလက်ထောက်အဒီတာဖြစ်နေပြီသူပြန်ပြီးတော့ပြန်လုတ်ခဲ့တယ်ပေါ့ဒါကတော့သူ့ရဲ့ဒါဒီသတင်းမီဒီယာလောကမှာဘာကြောင့်မလို့ဒါဩဇာတိတ်ကမှကြီးမားတယ်လေ influence ဖြစ်တယ်လေဆိုတာကတော့ဒီချက်လက်တွေကတော့သိတာပေါ့နော်ဆိုသူ့ရဲ့အတွေ့အကြုံတွေသူ့ရဲ့ဒီလောက်ကန်ခဲ့တဲ့ယာဒူးတွေစသဖြင့်ဒါကြတွေကမနေဘူးလေနော်အတွေ့အကြုံတွေကတော်တော်လေးများတယ်အဲ့ဒီအပြင်ဟိုမှာဒီအဲ့ဒီအပြင်ဟိုမှာပေါ့နော်ထပ်ပြီးတော့နိုင်ငံတကာ international exposure အနေနဲ့ပပကြီးကအားရှိခဲ့လဲဆိုတော့1955လောက်မှာပေါ့နော်ဒါ Netherlands လောက်မှာဒီ Netherlands နိုင်ငံမှာအခုကျွန်တော်တို့သိတဲ့ Amsterdam ပေါ့နော် Netherlands Amsterdam မှာဒီ Chamberden စာအုပ်ထုတ်ဝေကုမ္ပဏီမှာနော်အဲ့ဒီမှာသူကပညာရေးဒီစာအုပ်ထုတ်ဝေမှုပညာနဲ့စာနယ်ဇင်းပညာစီးပူးရေးနဲ့ပဲတချို့တချို့တော့မြန်မာဘာသာပြန်စာအုပ်လေးတွေအဲသူရေးရမျိုးရှိတယ်ပေါ့နော်ဒီအမျိုးရှိတယ်အဲတစ်ဖက်မှာလည်းပဲသူကစာသင်နေင်းနဲ့မြန်မာနိုင်ငံမှာမြန်မာနိုင်ငံသတင်းတွေကိုစူးစီးဖော်ပြတဲ့ဒီဒိုပီသတင်းစာရှိအဲဒိုပီသတင်းစာဆိုရဲဒီသတင်းစာတိုက်ဆောင်ကြီးသူကအာကိုရဲ့သူ့ရဲ့ပတ်စံနဲ့သူလုတ်ပြီးတော့မလုတ်လဲဆိုတော့ကဘာတဝမ်းမှာနိုင်ငံအသီးသီးမှာရောက်နေတဲ့ပြပရောက်မြန်မာတွေပေါ့နော်မြန်မာလူမျိုးတွေကိုသူစာရိုက်ကနေပြီးတော့သူပို့ပေးတာအလကားပို့ပေးတာသူပတ်စံစိုက်ထုတ်ပြီးတော့မှအဲ့ဒီဒိုပီသတင်းဆိုတဲ့ဒီသတင်းစာထုတ်ဝေပြီးတော့မှသူကဒီနိုင်ငံသားမှအဓိကတော့နိုင်ငံသားကမြန်မာနိုင်ငံသူနိုင်ငံသားတွေသူကပို့ပေးတာဘောနော်လူချင်းတဲ့သူပို့ပေးတာကျွန်တော်နေ1950ကျော်လောက်ကဆိုလို့ရှိရင်55လောက်ကဆိုလို့ရှိရင်ဒါဦးမှုလက်ထက်ပေါ့နော်ဦးမှုဒါပါလီမန်ဒီမိုကရေစီခက်လက်ထက်ဖြစ်တယ်ဟိုနုဒီမြန်မာနိုင်ငံမှာလည်းတော်တော်လေးနိုင်ငံရေးချင်းနေအာစပြီးတော့ဒီအပြည်တွင်းစစ်ကိုဥတည်နေတဲ့ကာလလည်းဖြစ်နေပြီပေါ့နော်ဆိုတော့အဲ့ဒီချိန်ကတော့1950လောက်မှာအာဘဘကြီးရဟန်းမြန်မာနိုင်ငံကိုပြန်လာပြီးတော့မှအဲ့မှာ1958လောက်မှာပြန်လာတယ်အဲ့ဒီပြန်လာပြီးဒီမရှိမနှောင်းမှာပဲအခုကျွန်တော်တို့တည်ထားတဲ့ကြေးမုံတရင်းစားပေါ့နော်ကြည့်မုံတရင်းစာကိုစပြီးတော့ထောင်နဲ့တည်းထူထောင်တယ်ဘောနော်အမှသူအပါအဝင်ဖြစ်တယ်ဒီစာဒီကြည့်မုံဥတောင်းတို့စိန်ခမောင်ကြီးတို့ဇဝနာတို့စသဖြင့်ဒီလိုမျိုးထင်ရှားတဲ့ပုံကိုယ်တွေနဲ့အတူတူပဲဒီစာနေစင်းလောကမှာထင်ရှားတဲ့ပုံကိုယ်တွေနဲ့ပေါင်းပြီးတော့မှဒီကြည့်မုံတရင်းစာကိုအမှုဆောင်အက်ဒီတာချုပ်ဖြစ်နေသူကစပြီးဝင်ရောက်လောက်ကန်ခဲ့တယ်ဘောနော်အတူတူပူးပေါင်းတည်ထောင်ပြီးတော့မှနောက်ပိုင်းကျတော့ကြည့်မုံကချိတ်ပိတ်ခံရတာတော့ချိပိတ်ခံလိုက်ပြီးတော့မှပြည်သူအိုးဝေဆိုရဲဒီစောင်းပါမှာသူကစာနေတိုက်မှာထပ်ပြီးတော့ဝင်ရောက်လုပ်ခဲ့ရတယ်ဆိုတော့ဒီကျေးမုံကအဲချိပိတ်ခံလိုက်ရတယ်နောက်ပိုင်းကျတော့သူကျေးမုံပြန်ဖွင့်အဓိကကတော့သူကဒီဥဉ္ဇဉ်ဝင်တစ်ထပ်မှာကျေးမုံတရင်းစာကဒီအစိုးရအရင်တော့ပုဂ္ဂိကဘဏ်ကနေပြီးတော့အစိုးရဘိုင်ပေါ့နော်အစိုးရဘိုင်ဖြစ်နေအပိတ်ခံလိုက်ရတဲ့အချိန်ဆိုတော့အဲ့ဒီအချိန်ဖြစ်မှဆင်းတယ်ကျွန်တော်တို့လေအဲ့တော့အဲ့ဒီအချိန်မှာတော့သူကဒီဘယ်လိုပြောမလဲဒီကျေးမုံမှာမလွတ်တော့ဘဲနဲ့အဲဟန်တာဝတီသတင်းစာအက်ဒီတာချုပ်အဖြစ်အဲ့ဒီတော့ကเนาะဥနေဝင်ကသူ့ကိုခန့်လိုက်တာပေါ့နော်ဒီဟန်တာဝတီသတင်းစာသူဟန်တာဝတီဝင်းတယ်ဆိုတော့အဲ့ကနေစပြီးတော့တည်ခဲ့တာပေါ့နော်ဘာပါဟန်တာဝတီဝင်းနေဆိုတာဒီဟန်တာဝတီသတင်းစာရဲ့အက်ဒီတာချုပ်ဖြစ်နေသူ့ကိုဒါဥနေဝင်ကခန့်ခဲ့တာပေါ့နော်အဓိကတော့သူကစစ်အာဏာရှင်ရဲ့အောက်မှာအဲ့တော့ဥနေဝင်အာဏာသိမ်းတဲ့1960ခုမှာ60နှစ်မှာအာဏာသိမ်းပြီဆိုတော့69မှာဥနေဝင်ကနော်ဆိုရှယ်လစ်လမ်းစဉ်မြန်မာဆိုရှယ်လစ်လမ်းစဉ်ဆိုပြီးတော့အဲစပြီးတော့လုပ်နေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာသူကဟန်တော်ဝတီသတင်းစာရဲ့အေဒါချုပ်ဖြစ်သူ့ခန့်တာနော်သူ့ခန့်တာဒါပေမဲ့ဘယ်လိုပြောရမလဲသူကဝါသနာဘာလို့သိရသူကသူ့ရဲ့ဝါသနာရဲ့သူ့ရဲ့
အာကယ်ရီယာကဒါဖြစ်နေသူဝင်လောက်တာလည်းဖြစ်နေဝင်လောက်တာပေါ့နော်ဟိုစစ်တပ်ဒီစစ်အာဏာရှင်နဲ့ပူးပေါင်းပြီးတော့မှဒီလိုမျိုးလောက်တာမျိုးမဟုတ်ဘူးပေါ့နော်အဲ့တော့တချို့တချို့တော့ဒီဘဘကြီးကိုရေးထားတဲ့စာအုပ်တွေမှာဆိုရှင်အဲ့ဒီအချိန်တုန်းကဥနေဝင်းကမြန်မာနိုင်ငံမှာနိုင်ငံရေးဩဇာအကြီးမားဆုံးပဲဘာလို့သူအာဏာသိမ်းထားတာလဲ1965 68ဝန်းကျင်လောက်ကဆိုဥနေဝင်းအဲ့ချိန်ကဟိုမြန်မာစကားနဲ့ပြောမှဆိုတော်တော်လေးကိုပြည့်မလားဟိုဆောင်ကျွားဆောင်ကျွားဖြစ်နေတဲ့အချိန်ပေါ့နော်အဲတကယ်ကိုလက်နက်အာကိုနဲ့တကယ်ကိုဒီပါဝါအပြည့်ရှိတဲ့အချိန်မှာအချိန်ပေါ့အဲ့ဒီအချိန်မှာကလေးကဥနေဝင်းကသူ့ကိုတခုတခါလာတွေးရတယ်ပုံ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 နဲ့မျိုးပေါ့နော်အဲ့တော့တခြားသူတွေကိုဥနေဝင်းအနေနဲ့ဂီယူမဆိုင်ချင်းဂီယူမဆိုင်မယ်ဒါပေမဲ့ဘဘရန်သာဝတီဥဝင်းတီကိုဂီယူမဆိုင်လို့မရဘူးဆိုတယ်တချို့တချို့တော့အဲရေးသားထော်ကျူးချက်လေးတွေကိုတွေးရတယ်ပေါ့နော်အဲ့တော့ပြောချင်တဲ့သဘောကတော့အဲဥနေဝင်းတကယ်ကိုအာနာပါဝါတိတကယ်အမြင့်ဆုံးရှိနေတဲ့အချိန်မှာတော့ဒီဘဘရန်ဟန်သာဝတီဥဝင်းတီကိုတကယ်ကိုတလေးတစားနဲ့ဖိတ်ခေါ်ပြီးတော့မှဒါသိရမလားဟိုမန္တလေးကိုရောက်ပြီဆိုရင်နော်ဒီမန္တလေးမြို့ဥနေဝင်လာပြီဆိုရင်ဘဘရီဟန်တော်ကြီးဥဝင်တေကိုမရှိမနေတော့တွေ့ရတယ်ဆိုပုံစံမျိုးပေါ့ဒါကတော့ဖော်ကျူးချက်ပေါ့နော်ဒီသားဖော်ကျူးချက်ပေါ့အဲဒီလောက်အထိကိုဘဘရီရဲ့ဒီဘဘရီဟန်တော်ကြီးဥဝင်တေရဲ့ကျွန်တော်ဒီဘက်ကအဆိုရဆိုရင်တော့ခရစ်မတ်ပေါ့နော်တကယ်ကိုသိရမှာလူချစ်လူခင်များတာပေါ့ဩဇာတိတ်ကမရှိတာပေါ့ဘယ်လိုပြောလို့ရလဲဆိုတော့အဲ1969ကနေပြီးတော့1988လောက်အထိဒီမန္တလေးမြို့မှာရှိတဲ့ဒီရဟန်သာဝတီသတင်းစာအဲ့ဒီတချို့ဖြစ်နေဘဘကြီးကဒါတာဝန်ထမ်းဆောင်ခဲ့တယ်ပေါ့နော်အဲ့ဒီတာဝန်ထမ်းဆောင်နေစဉ်ကာလမှာလည်းပဲခုနဒီ international exposure တွေထပ်ပြီးတော့သူသွားတယ်ဥရောပဒီနောက်ဥရောပနိုင်ငံတွေအရှေ့အာရှနိုင်ငံတွေအားလုံးပေါင်းနိုင်ငံ20ကျော်လောက်ပေါ့နော်နိုင်ငံ20ကျော်လောက်ကိုသတင်းစာတယောက်သတင်းသမားတယောက်အနေနဲ့သတင်းစာတယောက်အနေနဲ့ပေါ့နော်သူသွားခဲ့တာလိလာခီးကြီးဒီအဲ့မျိုးတို့သွားခဲ့တာမျိုးရှိနော်အမ်မဒစင်သူပထမဦးဆုံး1982မှာအာဘဘရီဟန်တာဝတီဥဝင်တီရဲ့ပထမဦးဆုံးစာအုပ်ပေါ့နော်အဲစာပြီးထုတ်တာပေါ့အဲ့စာအုပ်ကဘာလဲဆိုရင်အာစာအုပ်နာမည်ကခြေတွင်လက်ဖြား sorry ခြေတွင်စကားလက်ဖြားကပြာမျက်နှာဇလန်းဆိုရယ်စာအုပ်ပေါ့အဲ့ဒီစာအုပ်နဲ့ခေါ်ကွာ82မှာသူစပြီးတော့ထုတ်ခဲ့တာပေါ့နော်အဲ့တော့ဒီအချက်လက်တွေကတော့ internet ဆက်မျက်နှာပေါ်မှာလည်းဒီကိုရှာဖတ်လို့ရပါတယ်ဒါပေမဲ့နောက်ပိုင်းမှာသူ့ရဲ့တချို့တချို့သောဟိုဟာလေးရှိတယ်ပေါ့နော်သူ့ရဲ့ဘယ်လိုပြောရမလဲအာအတွေ့အကြုံလေးတွေကိုဖော်ပြထားတဲ့အကြောင်းအရာလေးရှိတယ်ဆိုတော့အဲ့ဒီဟာလေးတွေကတော့နည်းနည်းနောက်မှကျွန်တော်လာတယ်ပေါ့နော်ဆိုတော့အဲနောက်ပိုင်းကျတော့1988လောက်မှာဘဘကြီးကဘယ်လိုမလဲ88လောက်ပါပေါ့နော်ဒီမာဆာလာပါတီပေါ့မာဆာလာဆိုတာဒီဥနေဝင်ရဲ့တပါတီလမ်းစဉ်ပေါ့ဆိုရှယ်လစ်လမ်းစဉ်မြမဆိုရှယ်လစ်လမ်းစဉ်ပါတီပေါ့တပါတီစနစ်ကိုသူကဝေဖန်ခင်းတဲ့သူစာတော်တစ်ခုကိုအစိုးတင်သွင်းခဲ့တယ်ပေါ့နော်ဒီဘဘဥဝတင်ဥဆောင်ချင်းပါတဲ့စနေစာပေဝိုင်းစကားရှိဆိုတော့အဲ့ဒီအဲစာတန်းတစ်ဆောင်တင်သွင်းဖတ်ကြားခဲ့တဲ့နောက်ပိုင်းမှာတော့ဒီဥနေဝင်ကနော်ဥနေဝင်အစိုးရကစစ်အစိုးရကဒီမျက်စိစုံမွေးစုပြီးတော့မှဒီဟန်တာဝတီသတင်းတိုက်ကိုလည်းပိတ်ပလိုက်တယ်နော်ဥဝင်တေကိုလည်းပဲအဘကြီးကိုလည်းပဲအဲ့ဒီဟန်တာဝတီသတင်းစာတိုက်ကနေပြီးတော့ဟိုကယာတူကလည်းထုတ်ပယ်ပလိုက်တာနော်ထုတ်ပယ်ပလိုက်နောက်ပိုင်းကျတော့သူကသူအာဒီဒီတတိပုဂ္ဂလအနေနဲ့ပဲစာရီပချီဒီစတဲ့အာ sorry စာရီကပြာရီဆက်ပြီးတော့သူရှိရမျိုးရှိတယ်အားလုံးလည်းဖတ်ဖို့မယ်ဒီလိုကိုယ့်ကိုဘဝကြီးဟန်တာဝတီဥဝင်တေရေးထားတဲ့ဝိဆိုရယ်စာအုပ်ပါဘာသာပြန်စာအုပ်ရှိအဲ့ဒီစာအုပ်ကလည်းပဲသူအဲ့ဒီ1989လောက်မှာသူစပြီးရေးတာပေါ့နော်ရေးရစာအုပ်ဖြစ်အဲ့ဒီကွီစာအုပ်ကတကယ်ဝင်းစာရေးဆရာဟင်နရီစနောဟာရီဆန်ဆိုတဲ့ပုဂ္ဂိုလ်အဲ့ဒီစာအုပ်ရေးထားအဲ့ဒီစာရေးဆရာရေးထားတဲ့ဒီ original title ကလည်းကွီပဲဒီ QUED ဆိုတဲ့ကွီဆိုတဲ့နာမည်ပဲဆိုအဲ့စာအုပ်လေးကိုဘာသာပြန်စပြီးတော့အဘဘရီဟန်တော်ဒီဥဝင်တေထောင်းဝါ86မှာ86မှာရေးခဲ့တာပေါ့နော်ဆိုတော့ဒါလေးလည်းကျွန်တော်တို့ဒီ internet ဆာမျက်နှာပေါ်မှာလည်းဒီကူတောင်းပြီးတော့ဖတ်လို့ရပါတယ်နော်ဆိုတော့ဒါကတော့ဘဘကြီးရဲ့အကြောင်းပေါ့ဒီစာပေစပြီးတော့ရေးခဲ့တဲ့စာအုပ်ပေါ့နော်ကွီရှိရေးပြီးဥတ္တရာအလင်းလို့စာအုပ်တွေရှိခဲ့တယ်ပြီးတ
ဒီအားလုံးနောက်ထပ်ထူးခြားတာဘဘရေရေစာအုပ်ထဲမှာဆိုရင်ဒီကဘာနီတွေတရင်ကဆိုရင်စာအုပ်ရှိအဲ့ဒီစာအုပ်ကသူကဒီကွန်မြူနစ်နိုင်ငံတွေကိုသူခုနဒီ1900ဝါလောက်ကသူတွားခဲ့တဲ့အနောက်ဥရောပတို့တည်မလားအာရှရှိနိုင်ငံပေါင်းစုစုပေါင်း20 30ကျော်လောက်သူတွားခဲ့တာပေါ့နော်အဲ့ဒီတွားခဲ့တဲ့မှတ်တမ်းထဲမှာသူကဒီကွန်မြူနစ်နိုင်ငံများကိုခီးသွားမှတ်တမ်းဆိုရင်စာအုပ်ကိုသူရေးခဲ့တယ်ဟောစာအုပ်နာမည်ကကဘာနီကဘာနီတွင်တရင်ကဆိုရင်စာအုပ်ပေါ့နော်ကဘာနီဆိုတော့တကယ်တော့ကွန်မြူနစ်နိုင်ငံတွေပြောချင်တာပါကွန်မြူနစ်နိုင်ငံရှိတဲ့နိုင်ငံတွေပေါ့နော်အဲအဲ့အဲ့ကြောင့်သူရေးထားတာပေါ့နော်တော့အဲ့ရစပြီးတော့သူစာအုပ်တွေစာအုပ်တွေသူ့ရဲ့အစာပေလောကနဲ့ဒီတရင်ကလောကမှာသူကတကယ်ဘဘကြီးကတကယ်ကိုထင်ရှားတဲ့ပုံကိုယ်အနေနဲ့အာသူ့ရဲ့ဖြတ်တန်းမှုကိုကျွန်တော်အချင်းချင်းလေးပြောပြခဲ့တာပေါ့နော်ဆိုတော့ဒီနိုင်ငံရေးဘက်မှာကြတော့ဒီနိုင်ငံရေးထောက်ရှားမှုအနေနဲ့ကြတော့အာတော်တော်လေးတော့အာနိုင်ငံရေးမှာတော့တော်တော်လေးတော့သူလုပ်ခဲ့တဲ့ဟာကြီးအများကြီးပေါ့နော်ဥပမာဆိုရင်ဒီစစ်တပ်ကအာဏာသိမ်းပြီးတဲ့အချိန်မှာနော်1900အဲ့ဒီမတိုင်ခင်မှာတော့သူစန္ဒဖော်တန်ဆိုတဲ့သတင်းစာထုတ်တယ်ပေါ့နော်ဒီစာနယ်တမကအဖွဲ့တွေအားလုံးပေါင်းပြီးတော့မှထုတ်ဖော်တဲ့သတင်းစာပေါ့ပြီးတော့ကျောင်းသားတမကအဲ့တော့ကျောင်းသားတမကလည်းရှိအောင်ကျောင်းတမကအဖွဲ့ကလည်းထုတ်ထားတဲ့ဒီတမကသတင်းစာမှာလည်းသူကအဲ့လိုမျိုးစောင်းပါးတွေပါဝင်ရေးတာမျိုးလုပ်တယ်နော်ဒီ88 8လပိုင်းမှာဒီစန္ဒဖော်ထုတ်တယ်ဆိုတဲ့တတင်းစာကိုလည်းသူကဥစည်းပြီးတော့သူကိုယ်တိုင်ထုတ်ဝေခဲ့တယ်နော်အဲ့တော့အဲ့ဒီအချိန်မှာဒီဘယ်လိုပြောရမလဲကဘာနဲ့တဝမ်းပေါ့နော်ခုန sorry ဒီတိုင်းပြည်လုံးမှာဘုံကစစ်အာဏာရှင်အစိုးရဒီဥနေဝင်အစိုးရကိုဆန္ဒပြနေတဲ့အချိန်ဖြစ်တယ်နော်ဆန္ဒပြဖို့စပြီးတော့ဘယ်လိုပြောရမလဲဒီပြည်သူရေးတော်ဘုံရှိချီ88ရေးတော်ဘုံကြီးအဖြစ်မဲ့အချိန်ကာလအဲ့အဲ့ဒီကာလမှာသူကသတင်းစာတွေရဲ့လူမျိုးတမကသတင်းစာတွေအများကြီးသူပါဝင်ရေးသားပြီးတော့မှတကယ်အတိုက်အတိုက်ပါခဲ့တာပေါ့နော်အဲ့တော့စစ်တပ်ကအာဏာသိမ်းပြီးတော့ကျွန်တော်ထင်တော့ဦးစိုးမောင်တစ်ထပ်ဖြစ်ဦးစိုးမောင်တစ်ထပ်မှာဆိုတော့ဒီ1989လောက်ဖြစ်မယ်ဆို88လောက်ဖြစ်နော်ကိုလာပိုင်းတော့မှာဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်အခုအားလုံးဒီရဲ့ LND ပေါ့နော် NND ပေါ့နော်ကျွန်တော်တို့အားလုံး LND ပါတီပေါ့ဒီပါတီရဲ့စပြီးတော့ဖွဲ့တဲ့အချိန်မှာဘဟုအလုံးအမှုဆောင်အနေနဲ့အဖွဲ့ဝင်အနေနဲ့စပြီးတော့ပါဝင်ခဲ့တယ်ပေါ့နော်ပြီးတော့တခြားဒီအမျိုးသားညီညွတ်ရေးတပ်ပေါင်းစုဆိုတဲ့အဖွဲ့မှာလည်းပဲဒါဒေါက်တာ sorry ဒေါ်မင်းမြင့်ခင်တဲ့သူပဲဒါကအဖြစ်နဲ့ပါဝင်ဆောင်ရွက်ခဲ့တာမျိုးရှိတယ်ဆိုတော့နောက်ပိုင်းကျတော့ဒီဖွဲ့ရနေပြီးတော့ဖွဲ့ပြီးတော့မှဒီ LND ပါတီမှာပဲသူတို့ဆက်ပါခဲ့တာမျိုးရှိရပါတော့အဓိကကသူ့ရဲ့ထောင်စပြီးတော့ဘဘရေထန်တော်ဝီဥဝင်းတေထောင်စကြတဲ့ခုနှစ်ကတော့1988အောက်တိုဘာမှာထောင်ကြတာပေါ့နော်အဓိကတော့အဲ့တော့ကဒီ LND ပါတီကလူတွေအားလုံးဖမ်းတဲ့အချိန်မှာ LND ပါတီပေါ့အဲ့တော့1990ရွှေကောက်ပွဲဝင်ပြီးတော့အဲတက်ရွှေအာဏာသိမ်းတဲ့အချိန်မှာစပြီးတော့ဟောဖြစ်တာပေါ့နော်ဘယ်လိုပြောရမလဲဒီLND ပါတီကဒီနိုင်ငံရေးသမားတွေဒီ member တွေပေါ့ဒီလွတ်တော်အမတ်တွေရောနိုင်ငံရေးပါတီဝင်အားလုံး live ဖမ်းနေချိန်မှာအရင်ဆုံးဖမ်းခံရတာဘဘရဟန္တာဝီဦးဝင်းတယ်ဒီ LND ပါတီကအဲ့တော့သူ့ကိုဘာဝင်ဖမ်းလဲဆိုတော့အဲ့တုန်းကလူငယ်အဖွဲ့ချုပ်လူငယ်စိုးသိမ်းဆိုတာရှိသူတို့ရဲ့အဲ့အဖွဲ့ချုပ်ရဲ့လူငယ်အဖွဲ့ချုပ်အဲ့ဒီဟိုရဲ့အဖေပေါ့သူ့ရဲ့အဖေကိုသူကဒီတယ်လီဖုန်းနဲ့ဆက်သွယ်စကားပြောတယ်ဆိုတဲ့အကြောင်းပြချက်နဲ့အဲ့တော့သူကတန်တီ LND ပါတီအားလုံးကိုလိုက်ဖမ်းတဲ့ချိန်ဆိုတော့ဒီလိုမျိုးတန်တရားရှိရဆိုရင် suspect ဖြစ်တယ်ဆိုတော့အဲ့လိုဆွဲစီခံရနော်တော့1989လောက်မှာဘဝကြီးဟန်တော်ကြီးဝင်းတင်စပြီးတော့အဖမ်းခံဒါပေမဲ့သူစတင်အဖမ်းခံရတဲ့အချိန်မှာသူ့ရဲ့ထောင်အသက်ကတော့ထောင်တန်ကအဲ့လောက်ထိမများသေးဘူး3နှစ်ပဲစပြီးအချခံရနော်ဒီခုနဒီလိုပြောရမလဲသူစစ်တပ်ကိုစန့်ကျင်တဲ့သူကိုဆက်သွယ်ဖုန်းပြောဆက်သွယ်ဆိုပြီးဆွဆွဲချက်နဲ့သူဖမ်းတာနော်အဲ့တော့စပြီးတော့သူထောင်တန်3နှစ်စပြီးတော့ချမှတ်အဲ့မှာသူကဘာလုပ်လဲဆိုတော့ထောင်တန်3နှစ်ပြည့်ပြီးတော့သူထောင်ပြန်လွတ်တော်မဲ့ဒီထောင်စကားရဆိုတော့လွတ်ရစေကာဒီအချိန်မှာအဲ့ဒီကာလမှာစစ်တပ်ကဒီစစ်တပ်ပေါ့နော်ဒီဗိုလ်ချုပ်ဗိုလ်မှုချုပ်
အချို့တချို့ကဒီဘဝကြီးကိုစီးရုံးတာမျိုးရှိတယ်ပေါ့နော်အဲဒီစာအုပ်ထဲမှာတော့ဖော်ပြထားမျိုးပေါ့ဆိုတော့အဓိကကတော့စစ်အုပ်စုနဲ့နော်ဒီဘဝကြီးဟန်တာဝတီဦးဝင်းတေကိုနိုင်ငံရေးစွန့်ခွာပြီးတော့စစ်အုပ်စုနဲ့လက်တွဲဖို့နော်အဲဒီတချို့ဒီစစ်ထောက်လိုင်းကြီးဗိုလ်ချုပ်ဘက်တွေဗိုလ်ချုပ်တွေကအဲ့လိုမျိုးစီးရုံးခဲ့တာရှိစီးရုံးခဲ့တာရှိတော့အဲ့လိုမျိုးစီးရုံးတဲ့အချိန်မှာဘဝကြီးဟန်တာဝတီဦးဝင်းတေကဘလို့တုံ့ပြန်တယ်လဲဆိုတော့စစ်အုပ်စုလွှမ်းမိုးရေးတပ်တနာကိုသူအသက်ရှင်နေအသက်ရှင်တဲ့၍အမြင့်ပြတ်အောင်တိုက်ထုတ်မယ်ဆိုတဲ့ဆိုပြီးတော့သူကအဲ့လိုမျိုးတုံ့ပြန်ခဲ့အဲ့လိုမျိုးတုံ့ပြန်ခဲ့တဲ့ကြောင့်မလို့အာသူဒါဒီဒီအရေးစကားနဲ့ပြောမယ်ဆိုတော့စောင့်မြင်ခဲ့တဲ့ဒီပေါ်ပဒီပုံမှန်နဲ့ဥပဒေနဲ့ပေါ့နော်အဲ့မှာဟိုဒီနောက်ထပ်ဒီဥပဒေတစ်ခုထပ်ပြီးတော့သူဒီနောက်ထပ်အမှုတစ်ခုထပ်ပြီးတော့သူဆွဆွဲတာအဲ့ဒါပါလဲဆိုရင်1992မှာဒီအဲ့တုန်းကအာထောင်တွင်းဆန္ဒပြမှုလုပ်ကြတော့ဘူးထောင်တွင်းဆန္ဒပြမှုတွေလုပ်တဲ့အချိန်မှာအဲ့ဒီထောင်တွင်းဆန္ဒပြမှုဟိုဥဆောင်နေဆိုတဲ့ဆွဆွဲချက်နဲ့သူ့ကိုအင်းစိန်ထောင်ထဲမှာပဲတောက်ထက်ထောင်တန်17နှစ်ထပ်ပြီးတော့အခြားထံတကယ်တော့အဲ့ဒါတော့ဟိုပြည်မလားပုံမှန်ရှိပုံမှန်ချပြီးရှာပြီးတော့ချရမယ်လို့ဖြစ်နေတယ်တကယ်တကယ်တော့ဒီဒီအရေးစကားနဲ့ပြောမှဆိုတော့တကယ်ကိုစောင့်မြင်ခဲ့လို့ချတာပေါ့နော်ခုနလိုမျိုးခုနသူ့ရဲ့ဒီနိုင်ငံရေးရည်တည်ချက်ပြန်ပြီးတော့တုံ့ပြန်တဲ့နေရာမှာပြည်မလားစစ်အုပ်စုအတွက်တကယ်ကိုအထီးနာစရာအဲမျက်မှောက်ချိုးစရာဖြစ်သွားတာပြီပေါ့နော်အဲ့လိုမျိုးဖြစ်တဲ့ကြောင့်သူ့ကိုထောင်ထဲ17နှစ်ထပ်ပြီးတော့ချမှတ်ခံရောနော်အဲ့တော့သစ္စာပေါင်း14နှစ်ရှိသွားပြီ။အဲ့တော့သူ့ကို1989ဇူလိုင်လမှာဖမ်းဆီးတဲ့အချိန်ရဆပြီးတော့ဘလို့ထပ်ပြီးထောင်ချလိုက်တဲ့အချိန်ရဆပြီးတော့ဒီအင်းစိန်ထောင်ရဲ့အထူးတိုက်ပေါ့အထူးတိုက်ဝန်းထဲမှာသူ့ကိုထားတယ်။ဘသူနဲ့မှလည်းလုံးဝသိရမလား။ဟိုတိုက်ပိတ်ချလိုက်တဲ့သဘောမျိုးပေါ့။ဒီဘက်ဒီထောင်မှာကျွန်တော်တို့ကနှစ်ခုရှိဒီတခြားမျိုးစားတွေလည်းရှိတယ်။တိုက်ပိတ်ချတာတော့လုံးဝသိရမလား။လုံးဝဟိုရိုးရိုးဟာထောင်ချတာမျိုးလည်းရှိတယ်ပေါ့နော်ဆိုတော့ထားပါတော့ဟိုတိုက်ပိတ်ချတယ်ဆိုတာလုံးဝကူတယောက်တည်းပဲလုံးဝသူလေဝင်လေထပ်ပေါက်ကြီးလည်းရှိတာပေါ့နော်။ဘာအဲ့လိုမျိုးအမှောင်ကိန်းကြီးထဲမှာတခြားသူလည်းမရှိဘူးဘေးအခန်းလည်းမရှိဘူးအဲ့လိုမျိုးပေါ့။ဆိုတော့အဲ့ဒါမျိုးကိုကျွန်တော်ကတိုက်ပိတ်ချတယ်ခေါ်တာပေါ့ဆိုတော့အဲ့ဒီတိုက်ပိတ်ချမယ်ဆိုတော့ तू ကအခန်းချင်းချင်းလေးထဲမှာသူတယောက်တည်းတိုက်ပိတ်ချပေါ့နော်။အခက်ချင်းချင်းလေးထဲမှာဘယ်သူနဲ့မှလည်းစကားမပြောပါဘူးဘယ်သူနဲ့မှလည်းအဆောက်အအုံမလုပ်ပါဘူးပြောမယ်ဆိုတော့ဗျာဟို isolated လုပ်ထားတဲ့သဘောပေါ့နော် isolated isolation လုပ်ထားတဲ့သဘောပေါ့အဲ့တော့အဲ့ဒီပုံစံမျိုးနဲ့သူ့ကိုအချင်းချထားတာပေါ့နော်ဒီထောင်တန်း17နှစ်ချတဲ့အချိန်မှာသူ့အဲ့လိုမျိုးအဲ့ပုံစံနဲ့သူ့ကိုအချင်းချတယ်နော်အချင်းချတယ်အဲ့တော့နောက်ပိုင်းမှာတော့ဒီ1992မှာသူကထောင်ထဲမှာနေနေပဲတချို့တချို့တော့သူဒီဖာသတင်းစာဆောင်လေးတွေစောင်းပါလေးတွေရေးရလို့ရှိရပေါ့နော်ရှိတယ်အဲ့ဒီချိန်တုန်းကဒီဟန်တာဘီဘဘကြီးဟန်တာဘီဦးဝင်းတင်ရဲ့တကယ်ထင်ရှားတဲ့ဟိုပြောရမလဲစကားပေါ့နော်စကားလို့ပြောရမလားစောင်းပို့လို့ပြောအဲ့ဒါဘာလဲဆိုတော့ဒီစုဘာလဲနေမရမိတော့ပါအော်ခဏလေးစုလို့ရွေးလာမသိနော်စုလို့ရွေးလာမသိအဲ့ဒါဘာလဲဆိုတော့ပထမစုကကြတော့ဒီဒေါ်ဆန်းစုကြည်ပေါ့နော်ဒေါ်ဆန်းစုကြည်ကိုလွတ်ပေးဖို့ပေါ့နော်လွတ်ပေးဖို့ဆိုရဲရည်တည်ချက်ပေါ့စုပေါ့နော်လွတ်ကကြတော့ဒီလွတ်တော်ဖွဲ့စည်းရေးပေါ့နော်လွတ်တော်ပြန်လည်ဖွဲ့စည်းရေးလွတ်တော်ဖြစ်မြောက်ရေးပေါ့အဲ့တော့လွတ်တော်မရှိဘူးစေဆိုးရတဲ့အဲ့လိုမျိုးတော်တော်ဖြစ်လာရေးပေါ့နော်အဲ့လိုမျိုးဟိုလှုပ်ပေါ့နော်နောက်တစ်ခုကတော့ရေးဆိုတာဒီနိုင်ငံရေးအကျဉ်းသားဟောင်းနေပေါ့နော်နိုင်ငံရေးအကျဉ်းသားဟောင်းနေရေးကိုပြန်လှုပ်ပေးရေးပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့အဲ့ဒီစကလုံးသုံးလုံးကအဲ့ဒီ1990ကျော်လောက်မှာ92ဝန်းကျင်ကျော်လောက်မှာတကယ်ကိုကပ္ပကြီးရဲ့ထင်ရှားတဲ့အကျွေးကြော်တယ်ပေါ့နော်အဲ့ဒီဟာပေါ့ဟုတ်တယ်နော်ဆိုတော့အဲ့လိုမျိုးပုံစံမျိုးတွေနဲ့ဒါထောင်ထဲမှာကစားပြီးသူ့ရဲ့ပုံစံမျိုးတွေပုံစံမျိုးမျိုးနဲ့သူဟိုစောင်းပါးတွေရေးတယ်ပြီးရင်ဆိုတော့အထင်ရှားဆုံးကတော့သူ့ကိုထောင်ထဲမှာလာတွေ့တဲ့ဒီအမေရိကန်ရဲ့ Congress အမတ်ဒီ Richardson ကလာတွေ့ရပေါ့နော်အ
ဘာယူဝင်တွေကိုနာတွေ့ပြီးတော့မှအင်တာဗျူးတွေလုပ်တဲ့အချိန်မှာသူကဒေါက်ဆန်းစုကြည်ကိုသူကလွတ်စေခြင်းနော်လွတ်စေခြင်းနဲ့ထောင်ဒီဘာဒီဟိုဒေါက်ဆန်းစုကိုလွတ်စေခြင်းပြီးတော့မှနော်ဒီစစ်အာဏာရှင်နဲ့နော်ခုနကသူကဘာပြောခဲ့လဲဆိုတော့ဒီစစ်အာဏာရှင်တွေကကမ္ဘာဒီကမ္ဘာပြည်သူပြည်သားတွေကိုအစိုးရဆုံးလိန်လေလှည့်ဖျားမှုလုပ်ပြီးတော့မှနော်လုတ်ပြီးတော့ပုံစံမျိုးစုံနဲ့ညှဉ်းပန်းနှိပ်စက်နေရဆိုပုံစံမျိုးနဲ့သူက appeal to a public ဆိုပြီးတော့အဲ့ဒီတန်ကြားချက်ကိုအဲ့ဒီ Richard ခုနလာသူ့စီကိုလာပြီးထောင်ဝင်စာတွေ့တဲ့ American Congress အမေ Richardson ကနေပြီးတော့တန်ကြားလိုက်တာပေါ့နော်စကားပါလိုက်တာအဲ့ဒီမျိုးစကားပါလိုက်တဲ့အတွက်ကြောင့်မို့သူ့ကိုထောင်တန်း1995ခုနှစ်မှာထောင်တန်း5နှစ်ထပ်ပြီးတော့အိုးခံရတယ်ပေါ့နော်ဆိုအတိုးခံရတယ်အတိုးခံရတဲ့ချိန်တော့အတိုးခံရတဲ့ချိန်မှာအဲ့ဒီ1995မှာကျတော့ဘယ်တော့ဒီဆိုးလဲဆိုရှင်သူ့ရဲ့အဲ့ဒီအာပြောမလဲကမ္ဘာရေဟန်တော်ဒီဦးဝင်းတင်ရင်ထောင်တွင်းအတွေ့အကြုံကြီးရေးထားတဲ့စာအုပ်တုပ်ရှိရတာတော့အားလုံးသိမှထင်တယ်နော်ဟိုနေလားဟဲ့လူငရေဆိုတဲ့စာအုပ်ပဲအဲ့ဒီစာအုပ်ထဲမှာဘယ်တော့ထိအာထောင်တွင်းအတွေ့အကြုံကြီးဘယ်တော့ထိများတယ်လဲဆိုတာမျိုးတကယ်ကိုဒီကမ္ဘာကြီးကိုယ်တိုင်ဖြတ်တန်းရတဲ့အတွေ့အကြုံကြီးဝင်ကကနဲ့ဒဲကိုရေးထားတဲ့စာအုပ်လို့ပြောလို့ရတယ်ဒဲဆိုတာဗျာစာပေသိရမလားဟိုစာပေမဆန်ဟိုစာပေဆန်ဆန်စကလုံးနေအမှုရွာလေးရေးထားတာမဟုတ်ပဲလေတကယ်ကိုသူ့ရဲ့အတွေ့အကြုံကိုတကယ်ကိုရှင်းရှင်းလင်းလင်းနဲ့ straight forward ပေါ့နော်တကယ်ကိုမြင်တာအောင်ပေါ့သူတကယ်ဘလို့ခံစားရလဲဘလောက်ထိကြမ်းကြုတ်ရက်ဆက်တယ်ဆိုတဲ့ပုံစံမျိုးတွေနဲ့တကယ်မြင်တာအောင်ရေးထားတဲ့ဝင်ကွက်ရေးထားတဲ့ပုံစံမျိုးပေါ့အဲ့လိုမျိုးပြောချင်အဲ့1995မှာဘဘကြီးကဒီနောက်ထပ်5နှစ်ထပ်ပြီးတော့အခြားခံပြီးတော့သူကစစ်ခွေးတိုက်ကိုအဖို့ခံအဲ့တော့စစ်ခွေးတိုက်ဆိုတာကတော့ဟိုခုနဒီနောက်ထပ်တိုက်တစ်ခုပေါ့နော်အဲ့ဒါပုံမှန်လဲဆိုလို့ရှိရင်ဒီအာနာပိုင်တွေကနှင်းပန်းနှိပ်စက်ပြီးရိုက်နှက်တယ်ဟိုစစ်ကြောရေးပုံစံမျိုးပေါ့နော်အဲ့လိုမျိုးစစ်ခွေးတိုက်ကိုအဖို့ခံရတာပေါ့ဆိုတော့အဲ့ဒီမှာသူ့ရဲ့ဘယ်လိုပြောရမလဲဟို physically ရ mentally ရအပြုသုတ်ခံရတဲ့နေရာမျိုးပေါ့နော်သူဖာမီကရတူလို့လောက်တာနိုင်ငံရေးရပေါ့ဆိုတော့ညှင်းပန်းနှိပ်စက်တဲ့ပုံစံမျိုးပေါ့နော်အဲ့တော့နောက်တစ်ခုကသူထောင်တန်း5နှစ်ချပြီးတော့အဲ့လိုမျိုးညှင်းဒီစစ်ကွေးတိုက်ကိုပို့ပြီးတော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာညှင်းပန်းနှိပ်စက်မှုတွေထပ်ပြီးတော့အလုပ်ခံရတဲ့အပြင်ုံမှနော်ဘာထပ်ဖြစ်လဲဆိုတော့ဒီကုလသမဂ္ဂအထွေထွေအတွင်းရေးမှုချုပ်ထံကလိမ့်စာမှုပြီးတော့မှနော်ဒီကုလသမဂ္ဂအထူးကိုယ်စားလှယ်ဂျပန်ကတယောက်ပဲနာမည်တော့မှတ်ပြီးတော့သူကနေပြီးတော့မှလျှို့ဝှက်စာသားရေးပြီးတော့မှပုံကရာမျိုးရှိအဲ့ဒါဘာလဲဆိုတော့ဒီထောင်တွင်းလူအခွင့်အရေးချိုးဖောက်မှုများပေါ့နော်ထောင်တွင်းဖိနှိပ်ညှဉ်းပန်းမှုများနဲ့ရဲဘက်စခန်းများကြီးငရဲခန်းများဆိုပြီးတော့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေပါဝင်အခြေအနေဆိုပြီးတော့မှစုစုပေါင်းစာမျက်နှာ80ကျော်ပါတဲ့ဒီအစီရင်ခံစာလိုမျိုးပေါ့နော်အဲ့ဒါကိုဒီလိမ့်မှုပြီးတော့မှဒီကုလသမဂ္ဂအတွင်းမှုချုပ်ထံပို့တယ်အဲ့လိုမျိုးပို့တဲ့အခါကျတော့အာတူနီတူဟန်နဲ့သူပို့မှာပေါ့နော်ဘလို့ပို့လဲကျွန်တော်လည်းမသိဘူးပို့ဆိုတော့တူနီတူဟန်နဲ့သူအဲ့တုန်းကပို့လို့ရတဲ့ဒီလည်းနေရှိမှာပေါ့နော်ဆိုတော့အဲ့လိုမျိုးပို့တဲ့အခါကျတော့1996မှာအဲ့မှာထပ်ပြီးတော့ပုံမှန်9ညနဲ့ထောင်တန်း9နှစ်ထပ်ပြီးတော့ချမှတ်ခံအဲ့တော့ဘဘကြီးစုစုပေါင်းထောင်တန်းချမှတ်ခံရတော့စုစုပေါင်းထောင်တန်းအနှစ်19နှစ်ပေါ့နော်19နှစ်အနှစ်20လောက်တော့ရှိလိမ့်မယ်အဲ့တော့သူကထောင်ထဲမှာပဲ19နှစ်လောက်သူနေခဲ့ရတာများတယ်နော်နေခဲ့ရတာများတယ်ဆိုတော့အဲ့ဒီထောင်တွင်သူထောင်ချနေစဉ်အတွင်းမှာလည်းပဲသူဒီဘဘကြီးကဘယ်လောက်ထိဩဇာဟိုကွမ်းမှုမှုရှိတယ်လဲဆိုလို့ရှိရင်သူလမ်းညွှန်မှုတွေပေါ့သူ့ရဲ့လမ်းညွှန်မှုတွေကထောင်တွင်မှာလည်းပဲအာဩဇာကြီးမားတယ်ပေါ့နော်ဥပမာဆိုရင်ကျွန်တော်တို့ထား၄လုံး policy လိုမျိုးရှိတယ်ထား၄လုံး policy ဆိုတာကတော့ဒီဘဘကြီးချမှတ်ပြီးရပါဘူးနော်ထူထောင်ရမယ်ထိန်းသိမ်းရမယ်ထိုင်မီနဲ့ဖြည့်လို့ရမယ်ဆိုတော့ထားလေးလုံး policy ရှိထောင်လင်းပါဘူးเนาะဆိုတော့အဓိကတော့သူနဲ့ရင်းနှီးကျွမ်းဝင်တဲ့ဒီနိုင်ငံရေးထောင်အချင်းသားတွေเนาะဒီထောင်မှာရှိနေတဲ့ထောင်ချနေတဲ့သူတွေပေါ့အာသူတို့အချင်းချင်းရဲ့လူမျိုးလို့ပေါ့ဒီဘဘကြီးရဲ့ဒီထားလေးလုံး policy တိုင်းကျင့်သုံးပြီးတော့အာသိရမှာဟိုတောင်းတဲ့တယောက်ထောင်ဒီနိုင်ငံရေးအချင်းသားဟောင်းချင်းချင်းတောင်းတဲ့တယောက်เนาะဟိုထိတွေ့ဆက်ဆံမှုရှိရမယ်เนาะအလကားထိုင်မီပဲနဲ့ကိုတို့တိုးတက်ရတိုးတက်ကြအောင်လုပ်ရမယ်ပြီးထောင်တွင်းမှာလည်းပဲထိန်းထိန်းနှင်းနှင်းနဲ့သိရမလားအားလုံးတူတူ
ဟိုစီးစီးလုံးလုံးနဲ့တူတူနေတမ်းရမယ်ပြီးတော့အပြန်အလှန်ထူထောင်ရမယ်စသဖြင့်ဒီလိုမျိုးထလေးလုံးမူဝါဒမျိုးတွေချမှတ်တာမျိုးရှိခဲ့ပေါ့နော်ဒါကတော့ဘဘကြီးရဲ့ဒီထောင်မင်းမှာသူသူ့ရဲ့ဩဇာဒိတ်ကမှကြီးမားတော့ဆိုတော့သူဘဘကြီးထောင်လွတ်လာတော့2008ခုနှစ်မှာထောင်ပြန်လွတ်လာတယ်နော်ဒီဦးတန်းရွှေလက်ထက်မှာနိုင်ငံတကာဒီအနောက်နိုင်ငံတွေနဲ့ဒီအဲဘယ်လိုပြောရမလဲဟိုကနာကိမုံတိုင်းတိုက်ပြီးတဲ့အချိန်2008အခြေခံဥပဒေရေးဆွဲပြီးတဲ့အချိန်ပြီးတော့ဒီရွှေဝါရော်ဒေါ်လာကြီးအရေးခင်းဖြစ်ပြီးတဲ့အချိန်မှာနိုင်ငံတကာကပရက်ရှာပေးတဲ့အချိန်မှာနိုင်ငံတကာကတကယ့်ကိုဒီအဲဥတန်းရွှေစေအစိုးရတဲ့ဘက်ကိုပရက်ရှာပေးတဲ့အချိန်မှာအဲဒီ2008ခုနှစ်မှာကမ္ဘာယူရာအဲဟန်တာရီဥဝင်တင်ကိုလွတ်ပေးအဲလွတ်ပေးလိုက်တယ်ပေါ့နော်ဆိုအဲ့ဒီအချိန်မှာသူတိတ်ပြီးတော့လူမသိတဲ့အကြောင်းအရာတွေတခုရှိတာဗာလဲဆိုတော့ဘဘကြီးထောင်အောင်လွတ်လာတဲ့အချိန်မှာအာမီဒီယာသတင်းစာတယောက်ပေါ့နော်မီဒီယာတယောက်ကသူ့အာဒီသူထောင်ထွက်တဲ့အချိန်မှာလာမီးတယ်လာမီးတော့ဘလို့မီးကုန်မီးတယ်လဲဆိုတော့အခုလိုမျိုးပြန်ပြီးလွတ်မြောက်လာရဲ့အတွက်ကြောင့်မလို့ဝမ်းတာပီတီဖြစ်ပါသလားဆိုရဲမီးကုန်ဘဘကြီးမီးတယ်အဲ့တော့မီးတဲ့အချိန်မှာဘဘကြီးကအလွန်ဒေါသထွက်ပြီးတော့မှအဲသူကပြန်ဖြေလိုက်တယ်ပေါ့နော်အဲ့ဒီသတင်းစာသမားအမျိုးသမီးပါပဲသူဒီအဲ့အမျိုးသမီးတရားပေါ့နော်ဆိုတော့ငါထောင်ချနေတာကမတရားပေါ့နော်အဲ့လိုသိရမလားဟိုအကြောင်းပြချက်မရှိဘဲနဲ့ပုံမှန်တွေဆွဆွဲပြီးတော့ငါထောင်ချခံတာပေါ့နော်အခုထောင်လွတ်ပေးရဆိုတာသူတို့ကသိရမလားဘယ်လိုပြောမလဲလူငင်းချက်နောက်ဝင်ပေးတယ်ပေးတယ်သဘောပေါ့အဲလူငင်းချက်နောက်ဝင်ပေးတယ်ဆိုတဲ့ကားလည်းပဲတကယ်တော့အဓိပ္ပာယ်မရှိဘူးပေါ့နော်အဲ့တော့ငါကဘာကြောင့်ဝမ်းသာရမှာလဲဆိုတဲ့ပုံစံမျိုးနဲ့ဒေါသတကြီးနဲ့တုံ့ပြန်ခဲ့တယ်ဘောပါကြီးကအဲ့ဒီသတင်းစာမိကုံးမိတဲ့သတင်းစာသမားဆိုတော့နောက်ကြရိုက်သတင်းစာသမားကလည်းပဲဘောပါကြီးကိုလာပြီးတော့သူဘောပါကြီးအိမ်မှာအာလာတောင်းမှန်တယ်ပေါ့နော်လာတောင်းမှန်တယ်အာသူအဲ့တုန်းကဒီလိုမျိုးအာသိရမလားဟိုဝဲဝါနုသေးရပေါ့နော်ဒီသိရမလားတိတ်မသိသေးလို့အဲ့လိုမျိုးမေးမိတာပါပေါ့နော်အဲ့တော့ဘောပါကြီးကိုတောင်းမှန်ပါတယ်ပေါ့ဘောပါကြီးကလည်းပဲအဲ့တုန်းကအေးအဲ့တုန်းကတော့ငါကတော့ဟိုတည်မလားဘာလို့ပြောရမလဲစိတ်တူသူစိတ်တူနေရဲ့ချိန်ပေါ့သူစိတ်တူလို့သူပြောလိုက်မိတာပေါ့နော်ဒါပေမဲ့အဲ့လိုလည်းမမေးသိဘူးပေါ့နော်အဲ့လိုလည်းမမေးသိဘူးပေါ့ဆိုတော့ဒါကတော့ပြောချင်တာတော့အဲ့ဒီရဲ့အဲဒီအဖြစ်ပြက်လေးကဘဘကြီးရဲ့တည်မလားစစ်အာဏာရှင်တွေပေါ်မှာဘယ်လောက်ထိနိုင်ငံရေးပြတ်သားမှုဖြစ်တယ်လဲဘယ်လောက်ထိသူဆန့်ကျင်တယ်လဲဆိုတာမျိုးကိုယ့်ကိုယ်ကိုယ်မြင်ရသူ့ရဲ့နိုင်ငံရေးရည်တည်ချက်အဲ့တော့ဒီဘဘကြီးထောင်ချနေစဉ်အတွင်းမှာတော့ဒီ2001ခုနှစ်လောက်မှာ UNESCO အဖွဲ့ကပေးတဲ့ဒီ Kuala Mokano ဆိုတဲ့ဒီကမ္ဘာစာနေစဉ်လွတ်လပ်ခွင့်ဆုရတာရှိတယ်။ပြီးတော့ကမ္ဘာသတင်းစာများအသင်းကြီးပေါ့နော် World Association of Newspaper နဲ့ပြီးတော့ပေးတဲ့အဲ့ Freedom of Award ပေါ့နော်ဒီရွှေကလောင်ဆုကိုလည်းပဲရခဲ့တာမျိုးရှိတယ်။နောက်တစ်ခုကအဲဒီဘဘကြီးရဲ့ဒီရထားတဲ့ဆုမီဒီကိုပါတီပြီးတော့မှဒီမြန်မာသတင်းတမကနေဦးစီးပြီးတော့2004ခုနှစ်မှာဥတန်းမဂဇင်းထုတ်ဝေတယ်ပေါ့နော်ထုတ်ဝေအဲ့တော့ဒီလိုမျိုးဘဘကြီးရဲ့ဒီထောင်တွင်သိရမလားဒီနိုင်ငံရေးပြတ်သားမှုတွေစစ်အာဏာရှင်ကိုဆန့်ကျင်မှုတွေဒီလိုမျိုးသူ့ရဲ့ဒီသတင်းစာသိရမလားသူ့ရဲ့ဘယ်လိုပြောမလဲအတွေ့အကြုံတွေသူ့ရဲ့ဒီအသက်ပညာတွေကိုအသုံးချပြီးတော့ခုနကလိုမျိုးเนาะထောင်တွင်မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုတကယ်ကိုအာစာဆောင်ရေးပြီးတော့မှနော်လိတ်မူဒီကမ္ဘာကုလသမဂ္ဂတွေပို့တာမျိုးတွေခုနလိုမျိုးပန်ချချက်လိုမျိုးအဖီသဝေါ်လိုမျိုးပန်ချချက်လိုမျိုးရဲရဲတိတ်တိတ်နဲ့လောက်တာမျိုးတွေထောင်တွင်းဆန္ဒပြမှုတွေငင်းငင်းတော်ဆန္ဒပြမှုတွေဥဆောင်တော်မျိုးတွေဒီလိုဒီလိုမျိုးသူ့ရဲ့ဥဆောင်မှုတွေပေါ့သူ့ရဲ့ဥဆောင်မှုတွေကြောင့်လည်းဒီပြင်သစ်ကနေပြီးတော့နော်ပြင်သစ်နိုင်ငံကသူ့ရဲ့ဒီပြင်သစ်နိုင်ငံမှာလန်ဒန်လန်ရှိအဲ့ဒီလန်နာမည်ကဝင်းတင်လန်လို့ခေါ်တော့ပေါ့ဒီဘဘယူကွန်ပျူတာအနေနဲ့ဒါပြင်သစ်နိုင်ငံမှာအဲဝင်းတင်လဲဆိုပြီးတော့အမည်ပေးထားတာမျိုးရှိတယ်။ဒါတော့ဒီဘောကပုတ်ဒီဘောကရန်တော်ကြီးဝင်းတင်ရဲ့ဩဇာတိတ်ကမောက် influence ဆိုလို့ဖြစ်တယ်ဆိုတော့နော်ဝေးနိုင်ငံရဲ့ပန်းကျင်နာမည်ပေါ့နော်။ပန်းကျင်နာမည်ကဒေါ်ဆန်းစုကြည်ရဲ့နာမည်ပေးထားသူဒီပြင်သစ်နိုင်ငံရဲ့လန်တလန်ပါလေပဲ။ဘောကရန်တော်ကြီးဝင်းတင်ရဲ့နာမည်ကိုအစွဲပြုပြီးတော့ဝင်းတင်လဲဆိုပြီးပေးထားတာမျိုးရှိဆိုတော့ဒီရောရှာကွက်ကိုရှာကြည့် Google Map ကနော်အဲ့တော့တချို့တချို့တော့ဒီပုံကူဒီဟိုဟာဒီမှာဒီ biography တွေမှာပြောတာမျိုးတော့ဘဘကြီးကအဲ့ဒီတုန်းကနော်ဒီတိုက်ပိတ်ခံရတဲ့အချိန်ပေါ့နော်တိုက်ပိတ်ခံရတဲ့အချိန်မှာသူကဘယ်လိုလုပ်တယ်လဲဆိုတော့
ဒီသူ့ရဲ့ဟိုတိုက်ပိတ်ခံရတယ်ဆိုတာဗျာတော်တော်လေးကိုအခြေအနေဆိုးတယ်ဘယ်သူမှလည်းစကားပြောလို့မရဘူးတယောက်တည်းသိရမှာဟိုဖုန်းလည်းမရှိဘူးစာအုပ်လည်းမရှိဘူးဘာမှမရှိဘူးဗျာသိရမီးလည်းဟိုမီးအလင်းရောင်တစ်ခုပဲရှိကတင်ရှိတယ်နော်အဲလိုမျိုးပေါ့အပေါ်ပါသွားတယ်ဆိုလည်းဒါကျွန်တော်တို့မရဘူးပါဘူးဒါပေမဲ့ကျွန်တော်သိတယ်လို့ပေါ့ဟုတ်ဆိုတော့ဟိုတချို့တချို့တော့ထောင်တွေးကြုံနေစာအုပ်တွေမှာလည်းမန်ရှင်းတာလည်းရှိဆိုတော့တိုက်ပိတ်ခံရတယ်ဆိုတာလိုမျိုးအိမ်သာသွားလဲအိုက်တိုက်ထဲမှာပဲခြေချိုးလဲအိုက်တိုက်ထဲမှာပဲဟိုမျိုးမျက်နှာတင်လဲအိုက်တိုက်ထဲမှာဆိုတော့ဟိုတကိုးကြီးတကာရဲ့တန်ရှင်းမှုကအစအပေါ်လေးစွန်တာအစအဲ့ဒီတိုက်ခန်းထဲမှာပဲလောက်ရတယ်နော်အဲ့လိုမျိုးပေါ့အဲ့ဒါတက်တာတော့တိုက်ပိတ်တယ်အဲ့လိုမျိုးလုပ်တဲ့အချိန်မှာသူကသူ့ရဲ့အသက်ကြီးရပေါ့သူကအသက်ကြီးရဲ့အခါကျတော့သူ့ရဲ့မျက်ညံနေအဲ့လိုမျိုးဟိုသူဟိုသူ့ရဲ့မျက်ညံနေပေါ့နော်သူ့ရဲ့မျက်ညံနေဟိုမရော့သွားစီဖို့အတွက်ဆိုပြီးတော့သူကတမာတလင်းတို့အဲ့လိုခုနဒီဒီနေရံနေမှာစာဒီပါကြီးလိုက်ရေးပြီးတော့ရေးတာဖတ်တာပြီးလောက်တာအဲ့လိုမျိုးကြီးအဲအဲဒီသူဒီဘုဒီဘဘကြီးဘလိုမျိုးရှင်သန်ခဲ့ရလဲဆိုတာမျိုးလေးပြောတာမျိုးရှိရပေါ့နော်ဒါတော့ဘဘကြီးနော်ဘဘကြီးရဲ့အကြောင်းတရားပေါ့ဆို2008ခုနှစ်စက်တင်ဘာလမှာဒီခုနဥတက်ရွှေစစ်တပ်ကနေပြီးတော့အဲစစ်အာဏာရှင်တွေကဘဘကြီးကိုလွှတ်ပေးလိုက်တယ်ဆိုတော့လွှတ်ပေးလိုက်တဲ့အချိန်ဘောနော်လွှတ်ပေးလိုက်တဲ့အချိန်ကစပြီးတော့သူ့အနေနဲ့ဒါဘဘကြီးကအသက်လည်းကြီးပါပြီအဲ့အချိန်မှာကျွန်တော်ထင်တော့80ကျော်လောက်တော့80 80 85ဝန်းကျင်80လောက်ရောရှိဘူးနော်ဆိုတော့ဒီထောင်တွင်းမှာသူရှင်နေခဲ့ရတဲ့ဒီဒုက္ခဒုက္ခအစုံဆုံးပေါ့နော်အဲဘယ်လောက်ထိဆိုးတယ်လဲဆိုလို့ရှိရင်ဒီပေဒီဒီဘဘကြီးကိုစစ်အာဏာရှင်တွေကဒီမတရားအမှုစင်ပြီးတော့ဖမ်းဆီးတယ်အဲစုစုပေါင်းနှစ်ပေါင်း19နှစ်လောက်ထောင်ဒဏ်ချမှတ်ခံရတယ်ပေါ့နော်အဲ့ဒီထောင်ဒဏ်ချမှတ်အချင်းထောင်ရောက်နေစဉ်အတွင်းမှာထောင်ချနေစဉ်အတွင်းမှာခုနလိုမျိုးဒါစစ်ကွေးတိုက်တို့နော်တိုက်ဒီတိုက်ပိတ်ခံရတဲ့မျိုးပုံစံမျိုးစုံနဲ့ဘဘကြီးကဒါစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာနှိမ့်ဆက်ညှဉ်းပန်းမှုတွေတောက်လျှောက်အလုပ်ခံရတယ်ရှိတယ်ဆိုတော့နောက်တစ်ခုကတော့သူ့ရဲ့အိမ်ကန်းပေါ့နော်သူကအရင်တော့ကဒီစာနေသတင်းစာတိုက်ဆိုဒီအိမ်ကန်းကြီးအငိမ့်သားလာကားကြီးအဲ့လိုမျိုးတွေအကုန်လုံးကိုလည်းဒါပိတ်ချပလိုက်တယ်နော်ဆိုတော့အိမ်လည်းမရှိဘူးဘဝကြီးအဲ့လိုမျိုးဖြစ်တာပေါ့နော်ဆိုတော့ဒီထောင်ဝကျွေးတဲ့စံကျန်းကြီးထောင်ခင်းရွက်ပြုတ်ကြီးအဲ့လိုမျိုးကြီးပဲသိရမှာနောက်တစ်ခုကစိုးတာဒီဒီစစ်ခွေးတိုက်တဲမှာဒီစစ်ကြောရေးဝင်တဲ့အချိန်မှာဘဝကြီးအဲ့လိုမျိုးစစ်ကြောရေးလုပ်တဲ့အချိန်မှာตัวนี่อกုံลงย้ายชูขันได้เลยมีแล้วชูบัวยีไฟคริสมาก็ပြောท่าอยู่ရှိဒီလူငရဲဆိုတော့ဒီနေလာရဲ့လူငရဲဆိုစောင်းมาလဲပါတယ်เนาะဖတ်ကြည့်ပေါ့အဲ့လိုမျိုးตัวအားလုံးဒီပါย้ายชูขันได้มีရှိတယ်ဒါကြောင့်မလို့ဒီထောင်ထမင်းထောင်ရင်းတော့မစားနိုင်မင်းနဲ့တချို့တော့အရှိပြည့်ရမလားဟိုဒီထောင်ခင်းရွက်တွေပြုတ်ကြီးဝင်တောက်ပြီးတော့มาအဲ့လိုမျိုးကျင်ဒီရှင်တန်ခဲ့ရတဲ့ထောင်တွင်းမှာရှင်တန်ခဲ့ရတဲ့ဘัวยีရဲ့ဖြတ်တမ်းမှုရတယ်ခါတိလာတယ်နော်ဒါကြောင့်မလို့ तू ကအဲ့ဒီထန်နေကြောက်မယ်ဒီအစာရင်ယောဂါဖြစ်တယ်ဥကြယောဂါဖြစ်တယ်အဲ့တော့ထောင်ထဲမှာပဲ तू ကအစာရင်ယောဂါဖြစ်တယ်ဥကြယောဂါဖြစ်တယ်အဲ့ဒီဥကြတော့လည်းပဲဒီဖန်စီထားတဲ့စစ်အာဏာရှင်အစိုးရကနော်ဒီစစ်တပ်ကဖက်ကနေပြီးတော့ဒီခွဲစိတ်ဥသာခွင့်နေမပေးဘူးပေါ့နော်စေကုသာခွင့်နေမပေးဘဲနဲ့ဒီဥကြတဲ့ယောဂါကိုငါးနှစ်တတိ तू ခံစားခွင့်ခံစားလိုက်နော်ခံစားလိုက်ပြီလေဒီနှလုံးယောဂါလည်းပဲ तू ရခဲ့နော်အဲ့တော့ဒီအနှစ်20လုံးလုံးခုနကကျွန်တော်ပြောသူပဲဒီထောင်ဘဘကြီးရဲ့ထောင်တွင်းအတွေ့အကြုံကြီးတိုက်ပိတ်ခံရတာဒီစစ်ကြောရေးခံရတာဒီနော်ဒီစစ်ခွေးလိုက်ကိုပို့ခံရတဲ့ဒီသူ့ရဲ့အတွေ့အကြုံကြီးရေးထားတဲ့ဒီနင်လာခဲ့လူငယ်ရဲဆိုတဲ့ sorry ဘာလဲခဲ့လူငယ်ရဲဆိုတဲ့စာအုပ်ကတော့အားလုံးလည်းဖတ်ကြည့်တယ်ဖတ်ဖူးကြမယ်လို့ထင်တယ်မဖတ်ဘူးရင်တော့ဖတ်ကြည့်တယ်နော်အဲ့တော့အဲ့ဒီယောဂဝိဒနာဒီ physically ရပါဘောနော်ဒီရုပ်ပိုင်းဆိုင်ရာတကယ့်ကိုထိခိုက်မှုကြီးနဲ့ဒီယောဂါတွေဖြစ်ပြီးတော့မှ2014ခုနှစ်ဧပြီလလောက်မှာပဲဘဘကြီးကဒီပြီးသူစေယုံပေါ့နော်ပြီးသူစေယုံမှာပဲတက်85နှစ်ယူရမှာဒီကြောက်ကက်အလုံးမလုံးတော့ဘူးနော်ကြောက်ကက်ကဟိုကြောက်ကက်ကအလုံးမလုံးနိုင်တော့ပဲနဲ့အဲကြောက်ကက် fail ဖြစ်တော့အဲဒီ kidney failure ယောဂါနဲ့ဒီ fail fit ဒီ failure ဖြစ်တော့အဲ့အားနဲ့ပဲဘဘကြီးကကွယ်လွန်သွားတော့နော်ဆိုဘဘကြီးရေးခဲ့တဲ့စာအုပ်တွေကတော့ဒီ quick ဆိုတဲ့ဘာသာပြန်စာအုပ်ရှိတယ်ပြီးတော့ ultra align ဆိုတဲ့အားသာပြန်စာအုပ်ရှိတယ်နောက်တစ်ခုကခုနကျွန်တော်ပြောတဲ့ဒီ community နိုင်ငံများသူခီးသွားမှတ်တမ်းဆိုတဲ့စာအုပ်ရှိတယ်ပြီးတော့ဒီပကြီးအကြောင်းကိုသူကပြင်သစ်မှာဒီအနုပညာပွဲတစ်ခုပေါ့ဒီပွဲတစ်ခုသွားရင်းနဲ့ပကြီးပြာခန်းကိုရောက်သွားရင်းနဲ့မှာပကြီးသူလေးလာရင်းနဲ့အဲ့ပကြီးနဲ့ပတ်သက်ပြီးတော့သူစာအုပ်ရေးထားတာနော်အလှရှာပုံကိုဆိုတဲ့စာအုပ်ပေါ့အဲ့ဒါပကြီးအကြောင်းကိုရေးထားတာအဲ့ဒါလေးလည်းရှိတယ်
နောက်တစ်ခုကသူပထမဦးဆုံးရေးထားတဲ့ခြေတွင်စကားလက်ဖြားကဗျာမျက်နာဇလန်းဆိုရယ်စာအုပ်တွေရှိသူပထမဦးဆုံးစာအုပ်ပေါ့နောက်တစ်ခုကတော့တိုက်သုံးဟန်နော်တိုက်သုံးဟန်ဆိုရယ်စကားစာအုပ်တွေရှိတယ်နောက်တစ်ခုကတော့ဘာလာဟဲ့လူမီရယ်ခုနကကျွန်တော်ပြောတဲ့စာအုပ်အဲ့စာအုပ်တွေဒါဘဘကြီးရေးခဲ့တဲ့စာအုပ်တွေပေါ့ဆိုတော့ဒီဘဘကြီးနဲ့ပတ်သက်ပြီးတော့ဒီနောက်ထပ်တစ်ခုကတော့ဟိုဘယ်လိုပြောရမလဲတချို့တချို့သောစာအုပ်တွေရေးတာတွေရှိနော်ခေဝံကိုထမ်း၍ခလန်းကိုလျှောက်ပြီးဆိုရယ်စာအုပ်တွေပေါ့အဲ့လိုမျိုးစာအုပ်တွေရောစာအုပ်တွေရေးထားတာရှိတယ်ဘဘကြီးကြောင့်ပေါ့နော်အဲ့လိုမျိုးစာအုပ်တွေလည်းပဲဖတ်ကြည့်ဖို့ recommend ပေးပါတယ်အဲ့တော့ဘဘကြီးနဲ့ပတ်သက်ပြီးတော့ထူးခြားတဲ့အချက်လေးရှိတယ်အဲ့ဒါကဘာလဲဆိုလို့ရှိရင် तू က तू 2008ခုနှစ်မှာ तू ထောင်ထွက်လာတယ်ထောင်ထွက်ကလေးက तू ကဘာလုပ်လဲဆိုတော့ဒီနိုင်ငံရေးအကျဉ်းသားတွေတို့မြောက်ကြီးအတွက်သူကမ်ပိန်းတွေတောက်လျှောက်သူလုပ်ခဲ့တယ်ပေါ့နော်အဲ့ဒီလုပ်ခဲ့တဲ့အချိန်မှာဒီအချင်းတောင်ဝစ်ဆောင်ပုံစံမျိုးပေါ့နော်ဒီအယောင်ပေါ့နော်အချင်းတောင်ဝစ်ဆောင်ဖြစ်တဲ့အပြာယောင်အချအပြာယောင်အပြာယောင်အင်ဂျင်ပေါ့အပြာယောင်အင်ဂျင်နဲ့ပစိုးကိုပဲသူကအဲ့ဒီထောင်ထွက်ကလေးကတောက်လျှောက်ဝစ်တာဒါကြောင့်မလို့ပြီးခဲ့တဲ့ဒီမျိုးတလိုင်းကာလမှာလည်းပဲဒီဘဘကြီးဟန်တောင်တွေဦးဝင်းတင်နော်ဒီရှစ်နှစ်ပြောက်ဒီရှစ်ဒီရှစ်နှစ်ပြည့်ထိမ့်မှန်နေလေကျွန်တော်အပြာယောင်ဝစ်ဆောင်ပြီးဝစ်ပြီးတော့ဒါဒီလိုမျိုးသိရမလားဒီလောက်ဝါးမှာစာရေးပြီးတော့မှနော်အဲ့လိုမျိုးကမ်ပိန်းတွေကျွန်တော်လုပ်ခဲ့ကြပါဦးရောနော်အဲဒီဒီဒီဆိုရှယ်မီဒီယာမှာပြန်လို့တွေ့ခဲ့ကြတော့ဆိုတော့ဒါဒီကဘဘကြီးရဲ့ဒါဘယ်လိုပြောရမလဲ signature ပုံစံမျိုးပေါ့နော်ဘဘကြီးကသူထောင်ကလွတ်လာကလေးရာဒီသူရထောင်တွင်းဝစ်စုံနေပဲသူတောက်လျှောက်နေသွားတာပေါ့နော်ဒီအပြာရောင်ဝစ်စုံနေသူကသူရထင်ရှားတဲ့စကားဘာလဲဆိုရင်ဒီထောင်ထဲမှာရှိတဲ့နိုင်ငံရေးအကျဉ်းသားအားလုံးမကုန်မချင်းမာဒီအပြာရောင်အင်းကြီးကိုလုံးဝမချွတ်ဘူးဆိုတဲ့တန်နိဋ္ဌာန်နော်ဒါကြောင့်မို့သူကဒါကြောင့်ဘဘကြီးကတကယ်ကိုနိုင်ငံရေးအရာလည်းပဲတကယ်ကိုပြတ်သားတယ်တကယ် strong ဖြစ်တယ်ရည်တည်ချက်ခိုင်မာတယ်ယုံကြည်ချက်အတိုင်းလုပ်တယ်နော်အဲ့ဒါကြောင့်တကယ်ကိုသူတို့လေးစားအားကြားတယ်တကယ်ပုံကူသူဖြစ်တာပေါ့နော်ဆိုတော့ဒီဒါကတော့ဘဘကြီးနဲ့ပတ်သက်ပြီးတော့ထူးခြားတဲ့အချက်လေးပေါ့နော်ဒီဘာကြောင့်မလို့ဒီအပြာရောင်ဝစ်ဆောင်တဲ့ကမ်ပိန်းလုပ်ရလဲဆိုရဟာမျိုးပြောချင်တာဖြစ်ပါတယ်နောက်တစ်ခုကဘဘကြီးရဲ့ထင်ရှားတဲ့စကားတွေလည်းရှိပါတယ်အဲ့ဒါဘာလဲဆိုရင် तू ကဒီဘက်ခေတ်နိုင်ငံရေးအခြေအနေလေးတော်တော်ကိုက်ညီလေးဘဘကြီးရဲ့တချို့တချို့သောနိုင်ငံရေးအော်ဝါဒကြီးလေးအဲ့ဒါဘာလဲဆိုတော့तू ကရှင်းရှင်းလေးပဲအတန်ညီညွတ်ကြပြီလားအဲ့တော့အဲ့စကလုံးနှစ်လေးခြောက်ခွန်ခုနှစ်လုံးပြောတော့နော်အတန်ညီညွတ်ကြပြီလားပေါ့ကျွန်တော်တို့အတန်นี่မညီညွတ်သေး၍ကျွန်တော်တို့ဒီဒီဘုံရံတို့တိုက်ထုတ်ဖို့အတွက်အမြင့်ဖြတ်ချေမွန်းမှုတွေမလွယ်ဘူးပေါ့နော်အဲကျွန်တော်တို့ကနိုင်ငံရေးကိုကြီးကြီးကျယ်ကြီးပြောနေစရာမလိုအဓိကတော့နော်ဒီနိုင်ငံရေးလမ်းကြောင်းပေါ်မှာရှိတဲ့သူအားလုံးကအတန်ဒီအားလုံးညီညွတ်ကြပြီလားဆိုတဲ့စကားတခုပေါ့အဲ့ဒီဘဘကြီးစကားပေါ့ဆိုတော့နောက်တစ်ခုကထင်ရှားတဲ့စကားကတော့တမိုင်းကဘလို့ကျုံးဝါခဲ့တယ်ပေါ့နော်အမေကမွေးတယ်ထောင်ကကျွေးတယ်အဖေကဆင်တယ်ထောင်ကတင်ပြီးတယ်ပေါ့အဲ့တော့လူငယ်တွေကြားကြဖို့လူငယ်တွေသိကြဖို့ပေါ့အဲ့ဒါဘဘကြီးရဲ့ထင်ရှားတဲ့မိခုံးတွေပေါ့နော်ဆိုတော့အဓိကကတော့ဒီအတန်ဒီညီညွတ်ကြပြီလားဆိုတဲ့ဟာမျိုးကတော့အရင်ဦးဆုံးကျွန်တော်တို့အတန်ဒီညီဖို့လိုတယ်တယောက်တစ်ပေါင်းနဲ့ဘရောမခီးတို့ရခီးမရောက်အတန်ဒီညီဖို့လိုတယ်အတန်ဒီတူပြီးပြီဆိုရင်ကျွန်တော်တို့အလုပ်တွေတူဖို့လိုတယ်အလုပ်တွေတူတာလိမ့်မယ်နော်အဲ့တော့အတန်ဒီမညီသေးရတော့လုပ်တဲ့အလုပ်ကလည်းကျွန်တော်တို့ကတူမှာမဟုတ်ဘူးနော်အဲ့တော့အလုပ်တွေအတူတူဖြစ်လာပြီဆိုရင်အလုပ်တွေတူလာပြီဆိုလို့ရှိရင်ကျွန်တော်တို့အဖွဲ့တွေတူလို့ရကျွန်တော်တို့ပြောနေတဲ့ Federal Government ဖြစ်မလားဖြစ်လာမလား Federal Military ဖြစ်လာမလားနော်Federal Democracy ဖြစ်လာမလားပေါ့အဲ့တော့အဲ့ဒီမျိုးအဖွဲ့တူနောက်ဆုံးအဖွဲ့ပေါ့ဒီ Federal Democracy ဆိုတဲ့ Federal နိုင်ငံတော်ကြီးဖြစ်လာဖို့အတွက်ကျွန်တော်တို့ကအလုပ်တွေအတူတူလုပ်မှရအလုပ်အားလုံးအတူတူပေါ့ညီတူညီမျှပေါ့အဲ့လိုမျိုးအလုပ်တွေအတူတူလုပ်ဖို့အတွက်ပထမဦးဆုံးကတော့အတန်ဒီအရင်ဦးဆုံးညီညွတ်ဖို့လိုတယ်ပေါ့ဒါကတော့ဘဘကြီးပြောသွားတဲ့ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့ over တော့နော်ဆိုတော့ဒါကတကယ်တကယ်ကိုခုလက်ရှိအနေအထားမှာလည်းတော်တော်လေးမှန်ကန်ပါကျွန်တော်အမြင်ဒီညီညွတ်သေးဘူးအတန်ဒီမညီညွတ်လို့ပဲခံလိုက်ရတဲ့ကိစ္စရှိတယ်အတန်ဒီမညီညွတ်လို့ပဲရှေးလျားနေတဲ့ခီးကြီးတွေရှိတယ်နော်ဒါကြောင့်မလို့
အတန်ဒီညှို့ဖို့လိုတယ်အတန်ဒီညှို့ဖို့ခက်ခဲနေလို့ပဲကျွန်တော်တို့ Federal ပြောနေတယ် Federal ကိုရောက်ဖို့လေကျွန်တော်လေးကိုအာရုံးကန်နေရဆက်ဖြစ်တယ်ပေါ့နော်ဒါကဒါကအဲလိုမျိုးလေးဒါကြောင့်မလို့ဘဘကြီးရဲ့နိုင်ငံရေးအထင်အသွေးခေါ်ရေးနိုင်ငံရေးအော်ဝါဒါတွေကဒီဘက်ခင်နေတော့တော်တော်လေးကိုကြိုက်ပါနော်ဆိုတော့ဒီဘဘကြီးရဲ့ရရှိခဲ့တဲ့စုတွေကအဲကျွန်တော်ခုနကပြောတဲ့ UNESCO ဟာပါတယ်ပြီးတော့ကမ္ဘာသတင်းစာဒီအသင်းရပေးတဲ့စုပါတယ်နောက်တစ်ခုကဒီ journalist စုပေါ့နော်ဒီ RSF ကပေးတဲ့ဒီ reporter without border ပေါ့ဆိုတော့ Nancy မချာသတင်းသမားဆိုရဲ့အဖွဲ့ပေါ့အဲ့ဒီသတင်းအဖွဲ့ကပေးတဲ့ဒီ2006ခုနှစ်မှာပေးတဲ့စုရတယ်နောက်တစ်ခုကတော့ Germany ကပေးတဲ့ဒီ Lipsit မှာဒီ Germany နိုင်ငံ Lipsit မြို့မှာပေးတဲ့the freedom and the future of the media award ကိုလည်းပဲဘဘကြီးကရခဲ့ဆိုစုစုပေါင်း၄စုပေါ့နော်ဘဘကြီးစုရ၄စုရခဲ့တယ်အဲ့တော့အချင်းချင်းပြန်ပြောရမယ်ဆိုရင်1930မှာဘဘကြီးဝေးတယ်1949မှာနော်ဒီတကုံမဂဇင်းမှာကဗျာစရေးတယ်1948မှာကျိုးပင်ကောက်အမျိုးသားထက်တန်းချောင်းမှာတက်ခဲ့တယ်ကျောင်းသားတမကဥက္ကဋ္ဌဖြစ်ခဲ့တယ်1949မှာအချိုးဆောင်ဂျာနယ်တန်တော်စင်သတင်းစာအလုပ်တင်လုပ်ခဲ့တယ်1950မှာဘဘကြီးကမြန်မာနိုင်ငံဘာသာပြန်စာပေအသင်းမှာစာပေဘိတ်မန်ပေါ့ကျွန်တော်ခုနပြောစာပေဘိတ်မန်မှာစာပြီးတော့ထောင်ခဲ့တယ်စာပြီးတော့သူစာပြုတစ်ထောက်အက်ဒီတာအနေနဲ့လုပ်ခဲ့တယ်နောက်တစ်ခုကအဲ့ဒီ1950မှာပဲ AFP ပြင်သစ်သတင်းစာဌာနရဲ့အက်ဒီတာအနေနဲ့လုပ်ခဲ့နော်1952မှာဘဘကြီးကဟိုဒီဝိဇာဝယ်ရတယ်ပြီးတော့1955-56မှာ Netherlands Amsterdam မှာဒါဒီသတင်းစာနဲ့ပတ်သက်ပြီးတော့စာပေထုတ်လုပ်ရေးနဲ့ပတ်သက်ပြီးတော့ဒါထပ်ပြီးတော့စီးပူးလေးလာတယ်1958မှာဒါသတင်းစာချင်းမွန်သတင်းစာရဲ့ editor ဖြစ်လာပြီးတော့1958-60မှာဘဘကြီးကပြည်သူ့အိုးဝေသတင်းစာရဲ့တာဝန်ခံ editor ဖြစ်လာပါတယ်เนาะ1960-69မှာတော့ဘဘကြီးကဒီချင်းမွန်သတင်းစာရဲ့အမှုဆောင် editor ချုပ်ပြန်ဖြစ်ပြီးတော့1962မှာတော့အပြည်ပြည်ဆိုင်ရာသတင်းစာဆရာများအဖွဲ့ချုပ်ရဲ့เนาะဒီမြန်မာနိုင်ငံဆိုင်ရာအဖွဲ့ဒီအသင်းရဲ့စီးရုံးရေးမှူးလည်းဖြစ်လာပဲ1969-68မှာဒီမန္တလေးမှာရှိတဲ့ဟန်တာဝတီသတင်းစာရဲ့ editor ချုပ်အနေနဲ့လောက်ကန်ခဲ့တယ်။1988မှာတော့ဘဘကြီးကမန္တလေးတိုင်းအထူးရွေးကောက်ပွဲကျင်းပရေးကော်မရှင်ဥက္ကဋ္ဌအနေနဲ့လုပ်ဆောင်ခဲ့ပြီးတော့1988မှာမြန်မာနိုင်ငံဆိုင်ရာစာနယ်ဇင်းသမဂ္ဂဒုတိယဥက္ကဋ္ဌအနေနဲ့လောက်ကန်ခဲ့တယ်လောက်ခဲ့တယ်ပေါ့နော်1988မှာတော့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဘဟုအလုံးအမှုဆောင်ကော်မတီပေါ့နော်ဒီ co-founder အနေနဲ့ LD Party ရဲ့ co-founder အနေနဲ့1988-89မှာလောက်ကန်ခဲ့ပြီးတော့1989ကစပြီးတော့2008ခုနှစ်စုစုပေါင်း19နှစ်တာတာဒီနိုင်ငံရေးအကျဉ်းသားအနေနဲ့ဘဘကြီးအချင်းကြခဲ့တယ်ပြီးတော့မှဒီ2008ခုနှစ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် LND ရဲ့ဘဟုအလုံးအမှုဆောင်ကော်မတီဝင်နေနဲ့ပဲနောက်ဆုံးမှသူဒါလောက်ပါတီနိုင်ငံပါတီရေးလောက်ကန်ခဲ့တယ်ပေါ့နော်လောက်ကန်ခဲ့ပြီးတော့ဒီ2014ခုနှစ် April လောက်ဘဘကြီးဆုံးမသွားတယ်ပေါ့နော်ဒါကတော့ဘဘကြီးရဲ့အကြောင်းဖြစ်ပါဆိုတော့အားလုံးသိပြီးတော့တချို့တချို့တော့လူတွေမသိတဲ့အကြောင်းတရားတွေလည်းရှိတယ်။အဲ့ဒါဘဘဟန်တော်ရီဘဘကြီးဟန်တော်ရီဦးဝင်းတင်ပေါ့နော်။ဒီဟန်တော်ရီဦးဝင်းတင်ရဲ့ပြင်းပြတဲ့နောက်ဆုံးစံတာကဘာလဲပေါ့နော်။အဲ့ဒါဘာလဲဆိုလို့ရှိရင်ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့ဖြစ်ပါတယ်။ဘဘကြီးရဲ့ပြင်းပြသောစံတာဒီ2008အခြေခံဖွဲ့စည်းပုံဥပဒေကိုပြင်ဆင်ဖို့ဖြစ်တယ်ပြီးတော့ဒီနောက်ထပ်စင်တာကတော့ဒီမြန်မာနိုင်ငံမှာရှိနေတဲ့ထောင်အသီးသီးမှာရှိနေတဲ့နိုင်ငံကြီးအချင်းသားအားလုံးတယောက်မချင်းလွတ်မြောက်ရေးဖြစ်ပါတယ်เนาะလွတ်မြောက်ရေးဖြစ်တယ်ဆိုတော့ဒါကဘဘကြီးရဲ့ဒါစင်တာဖြစ်ပါတယ်သူနောက်ဆုံးမကွယ်လွန်ခင်တိပေါ့เนาะသူရဲ့နိုင်ငံကြီးအာဒီတာနိုင်ငံကြီးစင်တာပေါ့ဆိုတော့ဘဘကြီးရဲ့နိုင်ငံကြီးတသနာကတော့ရှင်းရှင်းလေးပဲမတရားတာကိုမလုပ်နဲ့မကြင်စီနဲ့အမားအမှန်ကွဲခြားပြီးတော့မှန်တဲ့ဘက်ကရက်တည်ဖို့လိုတယ်မာရာတွေတွန်းလံဖေရှားဖို့အရေးကြီးတယ်ဆိုတာတော့ဘဘကြီးရဲ့ဒါနိုင်ငံရေးတသနာဖြစ်ပါတယ်နော်နိုင်ငံရေးတသနာဖြစ်တယ်အဲ့တော့ဒီဒါကတော့ကျွန်တော်တို့ဘဘကြီးဟန်တာဝီဦးဝင်းတင်ရဲ့နော်အာတမန်သူရဲ့အကြောင်းလေးဖြစ်ပါတယ်အဲဖြစ်ဆက်ပြီးတော့ share လုပ်ပေးခြင်းနဲ့ brother sister ရှိမှု work လုပ်ပါတယ်အဲဒါကျွန်တော်အပိုင်းတစ်ခဏရက်လိုက်မယ်နော်ဟုတ်နေနေဝင်ဆင်းနေပြကြပါအဲ့တော့ဒီဘဘကြီးဟန်တာဝီဦးဝင်းတင်ရဲ့အကြောင်းကတော့ဒါခုနကကျွန်တော်ပြောတဲ့အကြောင်းရပါတော့သူရဲ့ဒီလွန်ခဲ့တဲ့အသက်ရှင်စဉ်ကာလအတွင်းမှာသူရဲ့ဖြတ်တန်းခဲ့တဲ့တွေ့ကြုံတွေသူလုပ်ခဲ့တဲ့
အကြောင်းအရာအနေနဲ့သူ့ရဲ့ဒါနိုင်ငံရေးအတွေ့အကြုံတွေသတင်းစာအတွေ့အကြုံတွေစသဖြင့်ဒီဒီစာပေအတွေ့အကြုံပေါ့နော်အားလုံးပေါင်းပြီးတော့ပြောခဲ့တာဖြစ်တယ်အဲ့တော့ဒီတချို့သောသူတွေကတော့ပပယူပပယူဆန္ဒပြဦးဝင်းတင်ကเนาะဒီပုံစံမျိုးစုံနဲ့မြန်မာနိုင်ငံကြီးတမိုင်းဒီမြန်မာနိုင်ငံကြီးဖြစ်စဉ်မှာပုံစံမျိုးစုံနဲ့ဆေးဆက်ကြရာကြတဲ့နေရာမှာเนาะတကယ်ကိုနိုင်ငံကြီးရည်တည်ချက်ပြည့်ပြည့်စုံစုံနဲ့ပါဝင်ဆောင်ရွက်နိုင်တဲ့သူတို့တချို့ကတချို့တော့ဒီ biography ဖော်ပြချက်တွေမှာတွေ့ရတယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ဒီ Pacific Dollar ရေးခင်မှာလည်းပဲဒီ Colony နယ်ချက်ပြန်မလားတိုက်ဖြတ်ရေးခင်မှာပြည်သူရဲတပ်ဖွဲ့ဝင်အနေနဲ့လည်းပါခဲ့တယ်ဒါဒီចောင်းသားရဲခေါင်းတအူးကောင်းဆောင်ចောင်းသားတမကဥက္ကဋ္ဌစတဲ့တာဝန်ကြီးထမ်းဆောင်ပြီးတော့88ဒီဒီမိုကရေစီယူရိုပုံမှာလည်းစာနေစင်းတပိတ်တပိတ်တမားတအူးအနေနဲ့ဒါဒီဒီမိုကရေစီယူရိုပုံတသားအနေနဲ့အဖကြီးကဒီနိုင်ငံရေးတမိုင်းចောင်းလူမျိုးတွေဖြတ်သန်းခဲ့တယ်ပေါ့နော်အဲ့တော့တချို့တော့သိရမလားဟိုဘာမှဒီဘဘကြီးထောင်ကျနေစဉ်အတွင်းမှာတချို့တော့ဒီစစ်ဘိုလ်ချုပ်တွေထောင်လန်းကြီးတွေလာတွေ့ရမျိုးရှိရဲ့အဲ့လိုမျိုးတွေ့တဲ့အချိန်မှာဒီဒီဒီဘဘကြီးနဲ့နော် LD အစိုးရဒီ LD ဒေါ်ဆိုင်စုကြည်ကြားထဲမှာတွေးခွဲတဲ့ပုံစံမျိုးတွေလည်းသူ့ကိုလာပြောတာမျိုးရှိတယ်ပေါ့နော်လာပြောတာမျိုးရှိတယ်အဲ့တော့သူကဘယ်လိုပြောလဲဆိုတော့ဟိုဒီစစ်တပ်အတိုင်းဝိုင်းမှာပြောနေတဲ့ပုံစံမျိုးတွေကဘယ်လိုပြောလဲဆိုရင်ဒေါ်စုကနော်ဒေါ်စုဆိုတာဒေါ်ဆိုင်စုကြည်ပေါ့အဲ့ဒီစာပေစကားစာပေညပြောဒေါ်စုကဥဝင်တင်ရဲ့ယူပီပေါ့နော်အဲ့တော့ဥဝင်တင်ကိုယ်တိုင်ကဘာကပါရဲ့ယူပီပေါ့အဲ့တော့ဘာကပါဆိုတာလေအားလုံးသိတဲ့အတိုင်းဗမာကွန်မြူနတီပါတီပေါ့နော်ဗမာပြည်ကွန်မြူနတီပါတီရဲ့ယူပီပေါ့ပြောချင်တာကတော့ဗမာပြည်ကွန်မြူနတီပါတီရဲ့အလိုအကျကိုလုပ်နေရဲ့ဥဝင်တင်ပေါ့နော်အဲ့တော့ဥဝင်တင်ရဲ့အလိုဆန္ဒကိုဒီရုပ်သေးရုပ်အနေနဲ့ဒေါ်စုကလုပ်တယ်ပေါ့အဲသူကလိုမျိုးစေဆိုးရကအဲလိုမျိုး lobby propaganda လုပ်တာနော်အဲ့တော့ဟိုဘယ်လိုပြောရမလဲပုံစံမျိုးမျိုးနဲ့အဲဒီဘဘကြီးရဲ့နိုင်ငံရေးယက်တီချက်တွေနိုင်ငံရေးခံယူချက်တွေကိုဝေဝါးအောင်ကွဲပြားအောင်ပုံစံမျိုးစုံနဲ့စစ်အာဏာရှင်ဆိုးရဘက်ကချင်းပုံစံမျိုးစုံနဲ့ချင်းချောက်ပြီးတော့နှိပ်စက်ပြီးတော့ဒီပုံစံမျိုးစုံနဲ့တွေးခွဲဖို့ရှော့ချဖို့စူးစမ်းခဲ့တာမျိုးရှိဘလောက်ပဲလုပ်လို့မအောင်မြင်ခဲ့ဘူးဒါကြောင့်မလို့မြန်မာနိုင်ငံမှာစစ်အာဏာရှင်အစိုးရရဲ့နော်ပထမနံပါတ်1ရန်သူတို့ပြောရင်ဘဘကြီးထံတော်ကြီးဥဝင်တင်ဖြစ်နေတာပေါ့တကယ်လို့သာဘဘကြီးအသက်ရှင်နေအောင်မယ်ဆိုလို့ရှိရင်ဒီသာဘောက်ဒီ2021စစ်တပ်အာဏာသိမ်းတဲ့အချိန်မှာပထမဦးဆုံးအဖမ်းဆီးခံရတဲ့ list ထဲမှာဘဘကြီးပါနိုင်တယ်နော်အဲကြောင့်မလို့ဘဘကြီးရဲ့နိုင်ငံရေးသမိုင်းဩဇာတိတ်ကမကြီးမားမှုကဘယ်လောက်မျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒေါ်ဆိုင်စုကြည်ရေးသားတဲ့ဒီဟောဒီဒီ letter from Burma ဆိုတဲ့စာအုပ်ထဲမှာလေဘဘကြီးအကြောင်းတော်တော်လေးကိုနော်ရေးထားမျိုးရှိနော်တော်တော်လေးကိုချီးမွမ်းဘယ်လိုပြောရမလဲအဲဟိုဖွဲ့နှွယ်ပြီးရေးထားမျိုးရှိတယ်အဲ့ဒါလေးလည်းရှာပြီးတော့ဖတ်ကြည့်ပေါ့နော်ဖတ်ကြည့်ပေါ့အဲ့ဒါလေးကတော်တော်လေးကိုကောင်းတယ်ပေါ့နော်တော်တော်လေးကိုကောင်းပါတယ်ဆိုတော့ဒီတချို့တချို့တော့ဒီဘဘကြီးရဲ့ကျွေးကြော်တန်ဒီနိုင်ငံရေးကျွေးကြော်တန်ဒီထောင်တွင်းမှာကျွေးကြော်တန်ဒီနော်အဲ့ဒါတွေလည်းပဲတကယ်ကိုဟိုလူတွေချားထဲမှာတကယ်သိရမလားဟိုလူတွေအားလုံးကလိလူရှုလို့မရဘူးဗျာသိရတကယ်လိုက်နာမယ့်ကျွေးကြော်တန်ဒီတကယ်အာယုံဆိုင်ရတဲ့ကျွေးကြော်တန်ဒီရှိခုနလိုမျိုးစုဝေးလို့တို့နော်ပြီးတော့ရန်သုံးရန်ဆိုတာလည်းရှိအဲ့ဒါဘာလဲဆိုတော့ဟိုဝင်းရည်ရေးပေါ့နော်ဒီအဓိကကတော့ဝင်းရံပဲပေါ့နော်ဒီ LND အစိုးရအဲ့တော့ LND အစိုးရကတော်တော်လေးကိုစစ်အာဏာရှင်ကိုစန့်ကျင်တဲ့ပါတီအနေနဲ့တော်တော်လေးကိုဟောဖြစ်တော့အခုလည်းဖြစ်ပါတော့ဒါပေမဲ့အဲ့ဒီအချိန်တုန်းကတော့တကယ်အပါတီပဲရှိရဆိုတော့လीတော်တော်လေးအကောင့်နဲ့ပါတီအနေနဲ့ဆိုတော့သူ့ရဲ့ဒီရန်သုံးရန်ဆိုရဲ့ကျွေးကြော်တန်ပါလဲဆိုရင်ဒီ LND ပါတီကိုဝင်းရံကြပေါ့နော်အခုကလွတ်တော်ကိုဝင်းရံကြပြီးတော့ဒေါ်စုကိုဝင်းရံကြရန်သုံးရန်ဆိုရဲ့ဒီကျွေးကြော်တန်တို့မျိုးလေဘဘကြီးကဒီနိုင်ငံရေးသမိုင်းဒီနိုင်ငံရေးသမားတွေကြားထဲမှာလည်းတော်တော်လေးပြောခဲ့တာမျိုးရှိနော်ဒါကြောင့်မလို့ကျွန်တော်ရှိမှဟိုစပြီးတော့ပြောခဲ့တယ်လို့တကယ်ဘဘကြီးဟန်တော်ဒီဥဝင်တင်ဆိုတာစာနယ်စင်သမိုင်းမှာရောစာနယ်စင်လောကမှာရောနိုင်ငံရေးလောကမှာတကယ်ကို visionary leader တယောက်အနေနဲ့
အားလုံးကတကယ်ဒီသားအားချပြီးတော့တကယ်ဒီသားတွေပုံကူရောက်နေနေဖြစ်နေတာပေါ့နော်ဖြစ်နေတာအဲ့တော့ဒီဒီဟိုဆက်ပြီးတော့ဘာဖြစ်ကြအောင်ပြောရမယ်ဆိုလို့ရှိရင်အာတချို့တချို့တော့စာအုပ်တွေမှာဘယ်လိုမျိုးပြောထားတာမျိုးရှိရဲဆိုတော့ဒီအရင်တုန်းကမြောက်ကိုရီးယားကနေပြီးတော့ဒီအာဇာနီကုန်းမှာဒီအာဇာနီကုန်းမှာဒီတောင်ကိုရီးယားတမတော်ကိုဘုံဖောက်ဖို့ဘုံဖောက်ပြီးလောက်ချံမှုစ조사တဲ့ case scenario ဖြစ်ဖူးရယ်ဒီမှာနိုင်ငံချားဘူးလားမသိဘူးเนาะဒီအာဇာနီကုန်းတွေကျွန်တော်မြင်းနီကုန်းကအာဇာနီကုန်းမှာဒီမြောက်ကိုရီးယားကတချို့ကအာဇာနီကုန်းကိုဘုံခေါက်ဘုံခွဲတာပေါ့နော်ဘုံခွဲဖို့조사အဓိကတော့တောင်ကိုရီးယားရဲ့ဝင်ကြီးချုပ်ကလာလားမသိဘူးတောင်ကိုရီးယားတမတော်လားတောင်ကိုရီးယားတမတော်ကိုလောက်ချံချင်လောက်ကြံကြံတော့တောင်ကိုရီးယားတမတော်ဒီမနိုင်ငံရဲ့အဲ့ဒီအာဇာနီနေ့မှာဒီအဲဒီတည်ရဟောဖြစ်ဖို့အတွက်ဒီဒီဟိုအဖိတ်ဖိတ်ချားတော့သူကရောက်လာရောက်လာအဲ့ချိန်မှာဒီမြောက်ကိုရီးယားရဲ့တရှူကကင်မင်ချူဆိုတဲ့တယောက်ကဒီတောင်ကိုရီးယားတမတော်လာမဲ့အဲ့ဒီအာဇာနီခုံးပေါ်မှာဘုံနေစင်ထားတာပေါ့နော်ဒီမိမျိုးဘုံနေစင်ထားတာသူဖောက်ရောက်စင်ထားတာဘယ်ကံကောင်းကျင်တော့အဲ့တောင်ကိုရီးယားတမရကကားလဲပိတ်တာကားလဲပိတ်တာလားဘာလဖုန်းဝင်လားလားမသိဘူးပြန်တော့ကျွန်တော်မှတ်မိအကြောင်းရောနောက်ကြတော့ဘာအဓိကတော့နောက်ကြတာပေါ့ဒီပွဲကိုနောက်ကြတာအာနောက်ကြတော့ကံကောင်းသွားတယ်အဲရောက်ခါလေးချိန်မှာအဲ့အာဇာနီကုန်းဘုံပေါက်သွားတာပေါ့နော်ဘုံပေါက်သွားတဲ့ချိန်မှာအဲ့မှာတက်တဲ့ဒီမြောက်ကိုရီးယားရဲ့တချို့အမတ်တွေတချို့ဟာဒီနိုင်ငံကြီးဒီဖလော့တော်အမတ်တွေသူပါမှာပေါ့နိုင်ငံသမားတွေပါမှာပေါ့ကျိုးရဒီနိုင်ငံကြီးအစိုးရဖွဲ့ရလူတွေမြန်မာနိုင်ငံကတချို့တို့တော့အစိုးရဖွဲ့ရသူတွေတော်တော်များတည်သွားကြတယ်ပေါ့နော်ဘုံထိပ်ပြီးတော့ဒါပေမဲ့အဲ့ဒီမြောက်ကိုရီးယားရဲ့စပိုင်ကင်မင်ချူပေါ့နော်သူကကြတော့ဒီဘက်ဒီဒလားစေကန်ဘက်ကနေပြေးလာတာဒီတင်မော့စေကန်နဲ့အဲသူတို့ဒီချိုတင်ပြီးတော့သူတင်မော့တွေပါတေတေငှားထားပြီးတဲ့တမ်းမန်တွေပါအဲအဲ့မှာမိသွားတာပေါ့နော်အဲ့မှာမိသွားတာမိပြီးတော့သူအင်းစိန်ထောင်ထဲမှာကြာကင်မင်ချူကတည်တယ်ချခံထားတာပေါ့နော်သူရဲ့သူရဲ့ထောင်တန်က၃ခုပထမတစ်ခုကတေတန်ဒုတိယတစ်ခုကထောင်တန်တစ်သက်တစ်ကျွန်းနောက်ထပ်တစ်ခုကကြတော့အာနိုင်ငံမဲ့နိုင်ငံနဲ့နိုင်ငံမဲ့သွားတာအစိုးဒီ community မြက်ကိုရီးယားအစိုးရသူ့ကန်ရှာပြောချင်တာတော့လက်မခံတော့ဘူးပေါ့နော်အဲ့တော့အဲ့တဘောပေါ့ဆိုတော့နိုင်ငံမဲ့သွားတာပေါ့နော်အဲ့တော့အဲ့အဖို့၃ခု ਨੇ ထောင်ကြတယ်အဲ့ဒီပုံစံမျိုး ਨੇ ထောင်ကြနေတယ်ဆိုတော့ဒီနေ့အဖြစ်သေးလူတော့ပြောလို့ရပါတယ်နောက်ဆုံးအချိန်ထိထောင်နှမပဲတည်သွားတော့ပေါ့နော်ဒီတည်နေစားတာဆိုတော့ဒီကင်မင်ချူးနဲ့လည်းတော်တော်လေးရင်းနှီးခဲ့ရလို့တော့ဒီဘဘကြီးနဲ့တော်တော်လေးရင်းနှီးခဲ့ရလို့အာတချို့တချို့တော့စားပိတ်စားပိတ်ဒီမှာကြောက်ပြနေရှိတယ်အဲ့တော့သူဘဘကြီးမှရှိတယ်တချို့တချို့တော့အစားပြေမလားစားစရာတောက်ကြာ၆ချမ်းပေးလေးဒီအာကင်မင်ချူးကိုအဲပေးရမျိုးရှိတယ်အဲသူကလည်းပဲတည်ရမလားသူစိုက်ထားတဲ့ဒီခပြောသီးလေးတွေရလို့မျိုးသူရတာခပြောသီးလေးတွေပြန်ပေးရမျိုးရှိတယ်ဒီမျိုးလေးရှင်းနှီးကြောက်မှုရှိခဲ့တယ်ပေါ့အဲ့လိုမျိုးတွေရောဒီဘဘကြီးရဲ့တချို့တော့နော် history မှာတော့ပြောထားတာမျိုးရှိဒါလည်းပဲမှတ်သားစရာလေးပေါ့နော်အဲ့တော့ဒါကတော့ဘဘကြီးရဲ့အကြောင်းတွေဖြစ်ပါတယ်ပြီးတော့တချို့တော့ဒီဘဘကြီးထားတဲ့အကြောင်းအရာတွေမှာဆိုရင်ကျွန်တော်တို့ကဘယ်လိုပြောရမလဲဒီနိုင်ငံကြီးနဲ့ပတ်သက်လို့ရှိရင်ဒီဘဘကြီးရဲ့နိုင်ငံကြီးအတွေးခေါ်တွေကဘယ်လိုမျိုးရှိသလဲဘယ်လိုမြင်သလဲဆိုတာမျိုးကျွန်တော်တို့ကလေ့လာဖို့တော်တော်လေးလေ့လာဖို့ကောင်းတယ်တော်တော်လေးအတူယူဖို့ကောင်းတယ်ဟိုသူကမြင်တာရှင်းရှင်းလေးပဲဟိုဒီနေ့ခေတ်လိုမျိုးနိုင်ငံကြီးအချင်းသားထောင်ထဲမှာများနေဆိုတာဒါလူခွင့်ကြီးကိုပေါ်ပေါ်တင်တင်ချိုးဖောက်တာဆိုရဲပုံစံမျိုးနဲ့အဲ့ဒီအချိန်အဲ့ဒီကလေးက human right ကိုကြေကြေလောင်လောင်ထွက်ခဲ့တဲ့လူတယောက်ဖြစ်တယ်ပေါ့နော်ဒီသိရမလားဒီလူတွေရဲ့မြန်မာနိုင်ငံမှာရှိနေတဲ့လူတွေရဲ့မိသားစုတွေကိုလည်းဒုက္ခပင်လည်းဝေစီတဲ့အကြောင်းတရားတွေပေါ့နော်။ဥပမာလူတွေထောင်ကြရဆိုရင်သူ့ရဲ့မိသားစုကဒုက္ခရောက်မယ်ဆိုတာမျိုး။အဲ့တော့အဲ့ဒီအချိန်တုန်းကလည်းပဲဟိုစစ်တပ်ကအာဏာသိမ်းထားတဲ့အချိန်မှာရှိသမျှနိုင်ငံရေးသမားတွေကထောင်ထဲရဲ့ဒီထောင်ထဲအကုန်လုံးနိုင်ငံရေးပါတီရတွေအကုန်လုံးထောင်ချတာ။ဆိုတော့တော်တော်များနိုင်ငံရေးသမားတွေအကုန်လုံးကထောင်ထဲမှာရှိခဲ့ကြဆိုတော့အာတော်တော်လေးများပါ။တော်တော်လေးများတဲ့အချိန်ဆိုတော့ဟိုတော့ဒီစေဆိုးရကိုသူကဘယ်လိုပြောလဲဆိုရင်စေဆိုးရကဒီမြန်မာနိုင်ငံရဲ့နိုင်ငံရေးသမိုင်းကိုထုံးတုတ်တယ်ပေါ့နော်။ဒါဒီမြန်မာနိုင်ငံရဲ့နိုင်ငံဒီဖွံ့ဖြိုးတိုးတက်မှုတွေကိုရေစုံပြောတယ်။နော်နိုင်ငံရေးအင်အားစုတွေအားလုံးကို
ဟိုဒီစနစ်တကျနဲ့ဖျက်ဆီးတယ်ဟိုဒီနိုင်ငံရေးမျိုးဆက်သစ်တွေကိုလည်းပဲတားကြောဖျက်တယ်ဟိုနိုင်ငံရေးစိတ်ဓာတ်တွေကိုနော်ဖျက်ဆီးတဲ့နော်သူတွေပုံစံမျိုးပေါ့နော်အဲပုံစံမျိုးနဲ့ဒီစစ်တပ်ကတင်းဒီနိုင်ငံရဲ့နိုင်ငံရေးစနစ်ကိုစနစ်တကျဖျက်ဆီးနေတယ်ဆိုတဲ့ပုံစံမျိုးနဲ့ဒါသူရဲ့နိုင်ငံရေးတွေးခေါ်တွေကိုပြောကြတာမျိုးရှိတယ်ဒီလိုမျိုးလုံရက်တွေကဒါလူသားတွေပေါ့ကျူးလွန်နေဒီကိုရာဇဝတ်မှုတွေဖြစ်တယ်ဒီကိုပြီကိုတိုင်းပြီကိုလူမျိုးကိုမျိုးဆက်တဲ့လူငယ်တွေကိုမျိုးဆက်ဒီမျိုးဖြတ်တယ်မျိုးတုံးတယ်တက်ဖြတ်တယ်ဖန်းစီတယ်ရံပြုတ်တယ်ချီမုန်းနေတယ်ဆိုတာဒီနိုင်ငံရဲ့ပျက်စီးရာပျက်စီးချောင်းကိုလုံနေတာအတူတူပဲဆိုပြီးဘာကြီးရောသူရဲ့နိုင်ငံရေး ideology ကြီးပြောကြတာမျိုးရှိတယ်အဲ့ဒီအပြင်မှာတိုင်းရင်းသားလူမျိုးနွယ်တွေရဲ့ရိုးရာယဉ်ကျေးမှုဓလေ့ထုံးတမ်းနေနေမည်ဒေသပိုင်ဆိုင်ခွင့်တွေပေါ့နော်ပြောတရရင်သာတအမွေနှစ်တွေကိုလည်းပဲဒီစစ်ဒီစစ်အာဏာရှင်စနစ်ကအလုံးစုံရိုက်ချိုးနေတယ်ဆိုတဲ့ပုံစံမျိုးနဲ့ဒါဘဘကြီးရောပေါ်ပေါ်တင်တင်ဒီစစ်အစိုးရကိုဝေဖန်ပြစ်တင်ပြောဆိုခဲ့တာဒီပြောခဲ့တာရှိခဲ့တယ်ပေါ့နော်ဆိုတော့ဒီလောက်ပဲအဲဒါတော့ဘဘကြီးဂျာနယ်ပတ်သက်ပြီးတော့သူရဲ့ဒီနိုင်ငံရေးအတွေးခေါ်ဒီနိုင်ငံရေးအာဒီဒါတွေပေါ့နော်ဒီမျိုးကျွန်တော်တို့ကပြောချင်တာဖြစ်တယ်အဲဒီ share လုပ်ပေးခဲ့တာဖြစ်တယ်နောက်တစ်ခုကတော့ဒီဘဘကြီးကတော့သူမှားခဲ့တာမျိုးရှိတယ်မှားခဲ့တော့သူစာရေးနဲ့စောင်းပါရေးတယ်မှာသူမှားခဲ့တာမျိုးကတော့ဒီ Civil လပါစီရဲ့ဒီအလိန်အညာတွေပေါ့နော်စကားကလိန်ကဝါစာတွေဟိုးနားထဲမှာမယုံကြပါနဲ့နော်အပြောလဲမခံကြပါနဲ့နော်ဘလောက်ပဲ66မကြောက်ကြပါနဲ့ပေါ့နော်အဲ့တော့ဒီ Civil တွေရဲ့နိုင်ငံရေးဝင်ကနဒီဘူးပြောမလဲကလိန်ကကြည့်အစီအမံတွေကိုနော်ကျုံရနေရကြာရနေရမှာလက်နဲ့ရီးပြီးတော့6နဲ့ဖြတ်ကြစီးယုံကြပါအဲသူကဘဘကြီးကမှားစားခဲ့တယ်ဘောနော်လှုပ်ဆော်ကြပါတုံ့ပြန်ကြပါထိုင်းနိုင်ငံလေးမလုပ်ကြပါနဲ့ဆိုတာမျိုးပေါ့နော်အားလုံးကတကြီးတညွတ်ထဲဝိုင်းပြီးတွန်းလှန်ဖို့လိုပါတယ်ဆိုတာမျိုးကိုလည်းပဲနော်အဲဒီဘဘကြီးရဲ့ဒီနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှားစားတဲ့မှားစားစာရှိတယ်အခုကစစ်ဘလူးရဲ့လက်ဒီလက်ကင်တုတ်ပြီးလက်ပါစီအလိုတော်ကြီးဘလို့မှလူတို့ကြားထဲမှာခြေချခွင့်မပေးပါနဲ့ဒီနေ့အဖြစ်ကျွန်တော်တို့ပြောနေတဲ့ boycott လုပ်ပါ social punishment ဆိုတာတပပကြီးရဲ့ပြောခဲ့တဲ့စကားတွေဒါပဲစဉ်သက်လာတာပါပဲဒါကြောနော်တပပကြီးကဘာပြောခဲ့လဲဆိုတော့စစ်ဘလူးတွေရဲ့လက်ကင်တုတ်ပြီးလက်ပါစီအလိုတော်ကြီးတွေကိုကျွန်တော်ဘလို့မှဒီလူတို့ကြားထဲမှာခြေချခွင့်မပေးနဲ့သူတို့ရဲ့လုပ်ငန်းတွေမှာလည်းပဲပူးပေါင်းမလုပ်ဆောင်နဲ့တော့သူတို့ရဲ့အမိတ်အာဏာတွေလည်းခေါင်းမငိမ့်နဲ့သူတို့ရဲ့လုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေမှာလည်းမပါကြပါနဲ့ဆိုတာမျိုးပြောခဲ့တယ်။ဒီဘက်ကမှာတော့မင်းကတော့ဘာဘယ်မင်းသားကတော့ဘယ်မှာဟိုဘယ် production မှာရိုက်ပြီးလေးဆိုလို့ရှိရင်လည်းပဲအမှတ်မရှိကြဘူးလို့မျိုး comment တွေမှာသွားပြီးတော့ပြန်ပြီးတော့အားပေးကြပါဘူးနော်။ဒါကတော့အဲ့လိုမျိုးအတိတ်ကတော့ရက်တိကျက်ဒီမှန်မှန်ကြတာမျိုးတွေပေါ့နော်။ဆိုတော့အတန်ဒီမညီတဲ့အခါကျတော့သူလောက်ရက်ဒီလည်းမညီတော့နော်လောက်ရက်ဒီမညီတဲ့အခါကျရင်အဖွဲ့တွေလည်းမညီတော့ဆိုတော့ဘဘကြီးပြောခဲ့သူပါပဲအဲဒါတော့အနိုင်ငံရေးနဲ့ပတ်သက်ပြီးတော့မှားကြခဲ့တဲ့အကြောင်းအရာဖြစ်ပါတယ်ဆိုတော့အားလုံးပဲအဒီဘဘကြီးဟန်တော်ကြီးဦးဝင်းတင်နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးဒီအတီထားပြီးသားတို့လည်းပုံပုံပြီးတည်လာမယ်လို့ယူဆတယ်မတည်သေးတဲ့သူတွေလည်းအတိတ်တွေတည်လာမယ်လို့ယူဆတယ်နော်အဲ့တော့ပါများဖြည့်ဖြတ်ဖြည့်ဆွဲပြီးတော့ဆွေးနွေးချင်ပါဦးမယ်။ဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ပြောပါ။ဟုတ်ကဲ့ခုနကအကိုပြောသားတော့ပေါ့နော်ဒီဘာဘရန်တော်ဝေးဝင်းတင်ပြောတာအရာတော်တော်လေးကိုပြည့်စုံပါပြီးတော့နောက်တစ်ခုအနေနဲ့ဘာဘရကြိုးပြီးတော့ပြောခဲ့တဲ့စကားတစ်ခုတော့ရှိတယ်လေအဲဒီခြုံမျိုးနဲ့တာဆိုရင်တတိယအရေးတော်ပုံကြီးပေါ်ပေါက်လာနိုင်မယ်အသင့်ပြင်ထားကြစွာအဲ့စကားလုံးကလည်းပြောရမယ်ဆိုရင်တကယ်မှန်ခဲ့တယ်ပေါ့နော်အခုလက်ရှိအခြေအနေထားနဲ့ဆိုရင်ဒါက2021ကတကယ်ကိုတတိယအရေးတော်ပုံပေါ်ပေါက်လာတဲ့တစ်ခုပဲအဲပြီးတော့နောက်တစ်ခုအနေနဲ့ကျွန်တော်တို့တွေအားလုံးလမ်းချင်းတူရင်လူချင်းစုံပါလိမ့်မယ်ဆိုတဲ့ဇာတ်ကားကလည်းတော်တော်လေးကိုဒီဘယ်လိုပြောမလဲကျွန်တော်တို့တော့လမ်းနေတူရင်အခုချိန်မှာဆိုရင်ကျွန်တော်တို့မသိတဲ့လူတွေတောင်ဒီလမ်းတလမ်းနဲ့မှမရှောင်နေရဖြစ်တဲ့အတွက်မိတ်ဆွေတွေဖြစ်လာကြတယ်အတိမိတ်ဆွေတွေဖြစ်လာကြတယ်ပြီးတော့နောက်တစ်ခုအနေနဲ့ကဒီတမိုင်းကဘယ်လိုကျုံ့ဝခဲ့တယ်လဲအမေကမွေးထောင်ကကြွေအဖေကစင်ထောင်ကတင်လူလူတွေကြားကြတော့တိကြတော့လူငယ်တွေတိကြတော့လူငယ်တွေကြားကြတော့တိကြတော့ဆိုဒီစကားတွေကလည်းပြောရမယ်ဆိုရင်အခုချိန်မှာတော်တော်ကိုမှန်းလာရပါတော့ဟိုကျွန်တော်လူငယ်တွေဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့တော်တော်ကိုအတိတ်တိုးတက်လာဖို့လိုအပ်တယ်လို့
ဘာဘာကြီးပြောသွားတာတော့အခုချိန်မှာလက်တွေ့ပါပဲအဲအဲ့ဒီချက်လေးပဲပြောချင်ပါတယ်ဟုတ်ကဲ့ပါကိုကြီးဒါတော့ပါပဲဗျโอเคโอเคตะเก้ตะเก้ก้าวมาเลยกระบะนี่คุณน่ะပြောว่าเลยโอเคที่เรียกมาเลยที่ตติยะอี้รอบงนี่ปอลาเลยนะคืออภิเปญนาจาสุดแกฮะตะเก้หม่ําคู่เฉยมาตะเก้นี่หม่ําคือพี่เสร็จพี่ပြောไปอ่ะตะเก้เจตุติมาเราเปียวผู้จันทร์ว่าเนาะဟုတ်ကဲ့ပါဗျဟိုတကယ်တော့လေတကယ်တော့ပြောခဲ့တာသူတို့တွေပြောခဲ့တဲ့စကားတွေကတော့အခုချိန်မှာတကယ်ကိုဖြစ်ပြီးတော့အမှန်တရားတစ်ခုပဲပေါ့နော်ဟိုသူတို့ကတော့ကြိုးမြင်နေစစ်တပ်ကျေးဇူးစစ်တပ်ရဲ့အကြောင်းအရာကိုကြိုးမြင်တဲ့အတွက်ကြိုးပြီးတော့အသိပေးခဲ့တာဒါကဒီချိန်မှာတကယ်ကိုမှန်လာခဲ့တယ်ပေါ့နော်တပည့်အရေးတော်ပုံတကယ်ကိုပေါ်ပေါက်လာခဲ့တယ်ဒီချိန်မှာဘာပဲရှိနေလဲဒေချာပေါ့ဒီအကြောင်းအရာတွေကိုပြောနေအောင်ပါပဲလို့ကျွန်တော်ကတော့ယုံကြည်ပါတယ်ဗျဟုတ်ကဲ့ပါကိုကြီးဒီလောက်ပါပဲဗျဟုတ်ကဲ့ခင်ဗျာကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့နောက်ဒီနောက်ထပ်ထင်ရှားတဲ့ဒီနိုင်ငံကြီးနဲ့ပတ်သက်ပြီးတော့ပြောရတာရှိတယ်အဲ့ဒါတော့ဟိုဘဘကြီးပြောသွားတာပေါ့နော်ဒီမင်းတို့နိုင်ငံကြီးကပြတ်မှာပဲဘာလို့လဲဆိုတော့နံပါတ်1ကမင်းတို့မရိုးသားဘူးပေါ့နော်နံပါတ်2ကတော့ကျေးဇူးရှိတဲ့သူမပေါ်ပြရရင်ပေါ့နိုင်ငံကြီးဆိုတော့ဒီအချက်နဲ့တင်နိုင်ငံကြီးကပြတ်မှာပဲဆိုရဲအာဘဘကြီးကပြောခဲ့တာဆိုတော့ဒါလည်းပဲဒီချိန်မှာတကယ်မှန်နေတာပဲတကယ်မှန်နေတာပဲလीဆိုတော့တကယ်ဟိုဒါကြောင့်မကျွန်တော်တို့က visionary leader လို့ပြောတာပေါ့ဟိုနိုင်ငံကြီးနဲ့ပတ်သက်ပြီးတော့တကယ်ကိုဟိုအရှိကိုကြုံမြင်တယ်ပေါ့နော်ခြေကိုကြုံမြင်တယ်ကြုံပြီးတော့မှားခဲ့တယ်ဆိုတော့ဒီလိုမျိုးမှားကြချက်တည်းကအခုချိန်မှာအာတကယ်ဟိုဒီဘဘကြီးကို leader လိုက်လာပြီးတော့တကယ်ဟို idol person တယောက်အနေနဲ့တကယ်ဟိုသိရမလားဟို leader ဒီ leader တမှုနဲ့ဘဘကြီးရဲ့မှားကြချက်တည်းအတိုင်းဒီလိုက်လုံနေတဲ့သူတွေလည်းရှိတယ်လို့ဂရုမစိုက်တဲ့သူတွေလည်းရှိကောင်းရှိမှာပဲဒါကတော့ကို right နဲ့ go ဆိုတော့ဒါပေမဲ့ခုနကပြောသလိုပဲဒီကျွန်တော်တို့အတန်ချင်းမတူရင်တော့ဘရောမဒီကျွန်တော်တို့လောက်ရချင်းတူမှာမဟုတ်ဘူးပေါ့နော်အဲ့တော့လောက်ရချင်းလည်းမတူဘူးဆိုတော့အဖွဲလည်းဘရောမတူမှာမဟုတ်ဘူးအဲ့တော့အဖွဲတူဖို့အတွက်အရင်ဆုံးလောက်ရတီတူဖို့လိုတယ်အတန်တွေတူဖို့လိုတယ်ဆိုရဟာတော့နောက်ဆုံးမှာမှန်လိုက်မှာချင်းအဲ့ဒီစကားအရဆိုရင်လာမယ့်ဒီတနေ့နေ့တွေမှာဘယ်လိုမျိုးကွဲပြဲဇလန်းတွေဖြစ်လာအောင်လဲအတန်လေးတကယ်တူမလားမတူဘူးလားဆိုတာဆက်လက်ဆောင်ကြည့်ရမှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ခင်ဗျာပြောပါဟုတ်ကဲ့ NCM member တွေအကုန်လုံးနားထောင်နေတဲ့ညီကိုရောမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါအော်ဟိုဟာဒီကုအဲကပြောတာရောကိုတည်ပြီးပြောတာရောပြည့်စုံပါတယ်ခင်ဗျာဟုတ်အဲဆောလာပြောလို့ပေါ့ तू ပြောခဲ့တဲ့အဲစကလုံးလေးတွေကကျွန်တော်အခုဒီကခေတ်မှာဆိုလည်းပြန်ပြီး train ဖြစ်ပါတယ်ဒီဟိုပါပေါ့ဟိုဒီ workshop ခေါင်းစဉ်မှာတင်ထားတဲ့ဟာမျိုးပေါ့ဒီစစ်အာဏာရှင်ကျေးဇူးမူတို့တောင်ရှုတိုင်းပြည်ပေါ့စစ်အာဏာရှင်တွေရဲ့ကျေးဇူးမူတို့တောင်ရှုစရာမရှိဘူးပေါ့နော်ဒီ तू ပြောခဲ့တဲ့စကားလုံးလေးရဲ့အခုဒီဘက်ခေတ်မှာလည်း train ပြန်ဖြစ်ပါတယ်ဟုတ်ပဲဟုတ်ဆောနာကိုကကိုရကပြောထားလေးလုံး policy ပေါ့ထူထောင်ရမယ်ထိမ့်သိမ်းရမယ် time အနေနဲ့ထိတွေ့ရမယ်အဲ့လိုလေးပေါ့နော်ကဲအဲသူပြောခဲ့အဲ့လေးကဒီဝက်ခက်မှာဆိုကျွန်တော်ဟိုသူကအဲ့လိုပေါ့ဆောနာကပြောသလိုပဲကိုတွေပြောလို့ပဲကြိုပြီးမြင်ခဲ့ကြတယ်ပေါ့နော်တရားကြီးကဒီလိုဖြစ်မှာဆောနာပြောလို့တတရရေးတော့ဘုံပေါ်လာအောင်ပဲပါဆိုကျွန်တော်ဆိုဒီတိုင်းမသိမေးပြောပြောပဲနေနေကြတာလေဟုတ်ကဲ့ဟုတ်တယ်ဒီဟိုဘာဥသိန်းစိန်တော်ဆက်စုတီဒီဘက်10နှစ်15နှစ်တာကာလမှာဆိုဒီလူငယ်လေးတွေလည်းဒီဟိုဘာပေါ့အကုန်လုံးသူ့ဟာသူသွားလာလေပတ်လှုပ်ရှားနေကြတယ်ဒီအကြီးကိုတိတ်ပြီးခေါင်းလည်းမရှိဘူးပေါ့နော်နောက်ကျွန်တော်ဒီအာနာသိန်းပြီးဆန္ဒရပြအောင်တော့မှာလေသိင်းကျင်အမိုက်ပဲသိင်းလို့အမူလေရေးထားပါတော့။နောက်ဒီဟိုဘာကြီးပြောဘာကြီးဟန်တာရီဦးမင်းတင်ပြောခဲ့တာအများပြည်သူသဘောမတူတဲ့အမိတ်အာဏာဟုသမျှတာဝန်အရဖီဆန်ကြဆိုအဲ့သူအဲ့ဆောင်ပုတ်လေးလည်းသူကရေးခဲ့တယ်နဲ့လို့မျိုးကျွန်တော်လည်းအဲ့ဟိုပါဒီဝီကီပီဒီးယားမှာဖတ်ရတာပါခင်ဗျဟုတ်ကဲ့ပြင်မြချေးသူများတင်ပါတယ်ဟုတ်ကဲ့ပါโอเคป่ะဟုတ်ထီထူးတော့ပြောကြမရှိပါဘူးခင်ဗျာဟုတ်ကဲ့ပါโอเคပါခင်ဗျာတာတူတွေရောโอเคโอเคနင်းနေတော့ပြီးကြခုနကကိုပြောတယ်ပေါ့ဒီငွေလေးအာနာသိမ့်မဟုတ်
မတွေးမိခဲ့ကြဘူးပါညာဟိုလူငယ်တွေမပြောနဲ့ပြဒီလိုလူလက်ပိုင်းလူကြီးတွေတောင်ဒီဘက်ခင်မှာဒီရောက်ဖြစ်လာမယ်လို့မထင်ကြတဲ့လူတွေရှိတယ်ပေါ့နော်ဟိုဒါဒီဘက်ခင်မှာဖြစ်လာပါဦးမလားဆိုတာဒါပေမဲ့နိုင်ငံရေးအမြင်ရှိတဲ့လူကတော့ဒါဖြစ်လာနိုင်မယ်ဆိုပြီးတုံ့တက်တဲ့လူတွေလည်းအများကြီးရှိတယ်လို့တချို့ကကြလဲဒါတော့ဖြစ်မလာနိုင်ဘူးလို့ထင်တဲ့လူတွေအများကြီးရှိတယ်ပေါ့နော်တကယ်လည်းနိုင်ငံရေးတုံ့တက်တဲ့လူတွေအမြင်နဲ့အမြင်တိုင်းစစ်တကတကယ်ကိုပိန့်သွားတယ်ပေါ့နော်ဒါတော့ဟိုဒီဘက်ခင်မှာလူငယ်တွေနိုင်ငံရေးစိတ်ဝင်စားမှုနေပါတာတွေလည်းပါတယ်ပေါ့နော်ဒါရောကျိုးမသိခဲ့ရပေါ့နော်အဲ့ဒီဘာဘာထောက်ပြသွားတာတွေအများကြီးရှိရပေါ့နော်ဟုတ်ကဲ့ပါအဲ့လောက်ပါပဲဗျဟုတ်ကဲ့ပါဆန္ဒကိုပဲကပြောတဲ့ဟာပေါ့ကျွန်တော်တို့လူရဲ့အဲ့လိုပေါ့မင်းသားစကားအစ်တစ်ခုရိုက်လိုက်ပြန်ပြီအောက်ကနေကွန်းမန်နေပါညာအမှတ်မရှိကြဘူးပေါ့အဲ့ဒါတော့တော်စိတ်ပတ်ဖို့ကောင်းတယ်ตัวหัวอีกก็โหไม่ลุดีหัวบ่ดีไม่ลุหน่ายมุสู่นองดีอาริโหไม่ปูบองเนี่ยตรุสีโหดีหัวริเนี่ยดีอาลาชินเนี่ยเสร็จเสร็จเนี่ยหาริโหแก้หน่ายเนี่ยแก้อย่างกูอ่ะหอฟายคุกลุออกมาบ่เนาะดีเมนามินทมี่เลยคือดีโปรดักชั่นนี่เลยคือตรุหาริตัดหน่ายเนี่ยฟายคุกลุออกมาနောက်ပြီးတော့ကျွန်တော်ဟိုလက်ဖြံတရက်နေ့တရက်နေ့လက်ဖြံမလားမသိတော့ဘူးဟိုပါဆိုရင်ကျွန်တော်ဒီ silent straight လုပ်มาလေအဲဒါဒီဟာမျိုးတွေဆိုလဲဟိုတက်နိုင်သမျှကိုယ့်ဘက်ကဟိုပါပာပေးကြပါတော့ဒါဟိုဘာမှမဟုတ်ပြင်မယ်လဲဒါလေးကလည်းအကျွေးတစ်ခုဖြစ်အောင်ကျွန်တော်တွန်းနိုင်ပါဟိုဟုတ်တိတ်ဆိတ်ချင်းကလည်းအကျေလောင်ဆုံးဆိုသလိုပေါ့အဲတေချာမမမီအဲ့လိုမျိုးဖတ်ဘူးပဲဒီတိတ်ဆိတ်နေရာလဲသူကြောက်ကြောက်လန့်စီရောပေါ့လေဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့โอเคတေချာ brother sister ဟုတ်ကျေးဇူးတော်ရဲ့ကုသမီရှိသေးလားဟုတ်ကဲ့ပါโอเคโอเคပါအဓိကတော့ဗျာဟိုအများကြီးတင်တာလေးလာလိုက်ရတယ်ပေါ့နော်အဓိကတော့လူတယောက်စီကနေပြီးတော့သူရဲ့နိုင်ငံရေးရည်တည်ချက်တွေနိုင်ငံရေးအတွေးခေါ်တွေ ideology တွေကတော်တော်ရေးကြည့်ရအောင်ဟုတ်ဥပမာမလို့လေအာအထင်ကြီးပုံကိုနေနဲ့တကယ်ကိုလေးသာအခုချိန်ထိနိုင်ငံရေးသမိုင်းမှာဟောမိထားလို့မရတဲ့ပုံကိုတယောက်နေလဲပြောရင်တော့ခန္ဓာကိုယ်ဝင်တယ်ရရှိဆုံးအပြေးနေမှာပေါ့အများကြီးဆိုတော့ဒါတွေကကျွန်တော်တို့ဒေးလာပြီးတော့ကျွန်တော်တို့ဟိုတချို့ຢာလေးကတော့ copy လောက်အောင်ပေါ့နော် copy လောက်ဖို့လိုအပ်တဲ့ဟာကြီးကျွန်တော်တို့မှာရှိပြီးသား original အခန်းရှိပြီးသားလည်းဖြစ်နေတယ်မရှိသေးရင်လည်း copy ယူဖို့လိုရင်လည်း copy ယူရမှာပေါ့နော်ပုံစံမျိုးနဲ့ပဲကျွန်တော်တို့ကအကိုကိုကိုတည်ရမှာဒီနိုင်ငံရေးအရေးမှာ like လိုက်ပြီးစီးမျောအောင်ပေါ့နော်ဆိုတော့โอเคအဲ့တော့ကျွန်တော်တို့စက်တဆယ်နာရီလဲခွဲပြီဆိုတော့ဒီအာကျွန်တော်တို့ဒီနေ့ session လေးကိုဒီမှာပဲရက်လိုက်ပါမယ်ကျွန်တော်တို့တခုခုဒီရက်တက်လာတဲ့ညီကို brother sister အားလုံးပဲเนาะဘာပါရေးထားတဲ့ဦးမင်းတင်နဲ့ပတ်သက်ပြီးတော့နည်းနည်းများကျွန်တော်တို့တည်သွားကြမယ်လို့ညွှန်လင်းပါတယ်တည်ပြီးသားသူတွေလည်းပို့ပြီးတော့တည်သွားမယ်လို့ညွှန်လင်းတယ်မတည်သေးတဲ့လူတွေအတွက်လည်းလုံးဝဘာပါရေးချောင်းကိုတည်သွားမယ်လို့ညွှန်လင်းတယ်အဲ့တော့စာအုပ်လေးတွေကတော့အာ Google မှာ share ဖတ်လို့ရပါတယ်ဒီအကျံပေးချင်တာတော့ဘာလာဟဲ့လူငယ်ရေးဆိုရယ်စောက်ဖတ်သေးချင်ပါတကယ်ကိုဘဘရန်တော်ကြီးဦးဝင်းတင်ရေထောင်တွင်းအတွေ့အကြုံကိုကိုကိုရေးထားတဲ့စောက်ပါနော်အဲ့ဒါလေးဒီ Google မှာ PDF နဲ့ sharp တောင်းပြီးဖတ်လို့ရပါနော်အဲ့ဒါလေး recommend ပေးပါတယ် okay ဆိုတော့ဒီ session လေးကကျွန်တော်ဒီမှာပဲ share လိုက်ပါမယ်နောက်တစ်ပတ်ဘာ topic ပြောမလဲဆိုတာလေးတော့ suggestion လေးပေးကြပါနောက်တစ်ပတ်ပုံတော်နေ့ကိုပါကောင်းစဉ်လေးပြောရင်ကောင်းတယ်ပေါ့အချိန်ပေးလို့ရပါလေဒီစင်နာအားလုံးလည်းအချိန်ပေးလို့ရအဲဟိုပါကျွန်တော်တေချာတိတ်မသိအဲ့ဟိုဒီဦးဝင်းတင်လာသူဆိုရင်အဲ့ကျွန်တော်အရင် LL ကအရင်အခုတော့ဆက်စုကြည်ဟိုပါဦးတင်ဝင်လာဦးအောင်ဦးတင်ဝင်ပြောဟုတ်ဦးတင်ဝင်ပါလာရတာလာဦးနေရဦးဟုတ်ကျွန်တော်ဘုံနေပြောမပြောချင်ဘူးပြောချင်ဆိုတာအာ
တိတ်ပြီးတော့ဟိုမဖြစ်ဘူးပေါ့နော်ဘာကြီးရန်တော်ကြီးဝင့်တယ်လောက်တိတ်ပြီးတော့ပြောလို့မကောင်းတဲ့ကိစ္စတွေလည်းပါအောင်ပါမှာတင်တယ်ကျွန်တော်မဟုတ်တိတ်ပြောရှင်ဟအဲကျွန်တော်ဟမြုင်တ်ပါလိကျွန်တော်လည်း requirement ဆိုလို့ဟိုမเอตอีฮะไม่มาตีตีจะหาอูเนเนดีตดีีเจ้าอย่างบ่ไอ้บ่ไอ้บ่เนาะอืตูมแล้วนี่ก็ไบตโอูกนรี่าอ่ฟะีมอบเป็นเนี่ยไบโอกราฟีมอบเป็นเนี่ยจะชาร์ทอปิกทุกคู่เนาะအကုန်လုံးဝိုင်းပြောပြီးကြာမှာရအောင်ဟုတ်တယ်ဟုတ်โอเคမပြောပြကြပါဘူးအဒမင်နေလည်းအကြံပေးလို့ရပါ MCN မကြနိုင်ဘူးနည်းနည်းတိုးနေပေါ်တူတခြားသူကြားလိုက်တာနည်းနည်းပြောပြပါကျွန်တော်ကလမ်းမကောင်းတော့ဘူးပါကောင်းစင်လीခုချိန်ပြီးရမကြဟုတ်တယ်ကူလာပြီလေကြည်ယူကူကဲလောက်ကြပါဦးနော် no crypto bus no title လေကူကူကမောင်ခရစ်ကပဲရနေဟုတ်ပါအဲ့လိုပေါ့အဲ့လို political နဲ့ဆိုင်တာမျိုးဒီနိုင်ငံရေးအကြောင်းပေါ့အဲ့အဲ့ဒါမျိုးလေးကိုယ့်ဒီကိုယ်အေကာကြအဲ့ဒါမျိုးပို့ပြီးစိတ်ဝင်စားဆိုလေဟိုတခြားရှိတယ်မှာလဲဒီကျွန်တော် group မှာ topic လေးရောရှိရောရှိတယ်ဒါပေမဲ့သူအဲ့ဒါကြတော့အဲ့လိုပေါ့ဆက်ပန်းဆိုင်ရာတို့ဒီ community အကြောင်းတို့နောက်ဒီတခြားဟုတ်ပြ channel ီ knowledge တို့လောက်ပါဆိုတော့อีโลมัสเนี่ยนิวรัลลิงก์อาจารย์เปล่าน่าวีอ่ะยาวไปอีโลมัสเนี่ยนิวรัลลิงก์เนี่ยโหว่าแล้วเบรนชิปเบรนชิปอาจารย์นี่อ่านี่เปล่าล่ะอันนั้นก็ติชาเซสชั่นมาเว้ยติชาแกสปีก็ผลิตมาปูไปแล้วอินฟอร์เมชั่นปูขึ้นมาเนี่ยดูดิเนาะอ๋อมะล่ะไม่ดีเนาะอ๋อมะโอเคကျွန်တော်ကကြော်လီတချို့ဟာလေးတွေကကျွန်တော်နည်းနည်းသိရမှာအမားကိုမကျွမ်းကျင်တဲ့အပိုင်းဆိုရင်နည်းနည်းမှားမှာကြောက်တာဒါပေမဲ့ပြောဆိုရင်တော့ general idea တွေလောက်ပဲပြောလို့ရမှာအသေးစိတ်ကျတော့အဲ့ဒီ technology ကိုနားလည်လေဒီမှာပဲရှင်းပြနေမှာအဲ့လိုမျိုးရှိရပါဘူးနော်ဆိုတော့အဲ့ကျတော့ကျွန်တော်အားနာရပါဘူးကျွန်တော်ကဘူပြောနေတော့အားနာတယ်ဆိုကျွန်တော်လည်းစိတ်ဝင်စားပါတယ်အဲ့ဒါလေးကိုယ့်ကိုယ်တော့တစ်ချက်လေ့လာကြည့်လိုက်ပါဦးဒီလိုအဆင်ပြေရယ်နားလည်ရယ်ဆိုလို့ရှိရင်ပါလေရှင်းရှင်းရှင်းလုပ်ပြပါဦးနော်တော့ဆိုတော့အရင်ဖတ်ကြည့်လိုက်အောင်ခေါ့ကူလိုက်ဖတ်ကြည့်လိုက်အောင်โอเคရဲ့ဆိုတော့ကြာသွားပြီဟိုခရစ်ပြောက်ပါလေခရစ်ခရစ်တိုဘောက်ချရမလားဆုံးစီရတော့ကျွန်တော်ပဲစဉ်းစားလိုက်ဘယ်ဟာအဆင်ပြေမလဲပေါ့နော်ဒီလိုခုနကပြောရဲခေါင်းစဉ်အဆင်ပြေရယ်ဆိုလဲကျွန်တော်ချလိုက်ငါရှာဖတ်ကြည့်လိုက်အောင်โอเค thank you ပါ recommend ပြီ worry ဒီ economic growth နဲ့ပတ်သက်ပြီးတော့တချို့ theory လေးတွေအဲ့လိုမျိုးစိတ်ဝင်စားရမျိုးရှိလားပေါ့ဟိုဘယ်လိုပြောရမလဲဒီနည်းနည်းဘူးဒရရပါလေကိုယ့်ကိုရှာဖတ်ဆိုတဲ့နေရာနည်းနည်းပြင်းမှုကောင်းတယ်ဆိုတော့ economic growth နဲ့ပတ်သက်တဲ့ theory လေးတွေအဲ့နဲ့ပတ်သက်တဲ့ session မျိုးဆိုရင်တော့ဘယ်လိုမြင်လဲတို့တခုတော့စိတ်ပူတာပေါ့နော်တချို့ချို့ဒီ economics နဲ့ပတ်သက်တဲ့ terms ဒီနည်းနည်းနားလည်ရခက်ပါလေဆိုရင်ဒါပေမဲ့ဒီမှာဖြစ်ပါလေကျွန်တော်တက်နိုင်ဆုံးအနည်းဆက်ဆုံးပေါ့နော်နည်းနည်းနားလည်လွယ်မယ့်အားမျိုးနဲ့ရှင်းပြနိုင်မှာပူကောင်းပါလူတွေဘာကြောင့်အောင်မြင်လာလဲသက်ဆိုင်လို့ရှင်တို့လေဒီကမန်နီပဲโอเคအဲ့ဆိုရင်ကျွန်တော်အဲ့အကြောင်းပြောရမလားပေါ့အဲ့လိုမျိုးပဲ economic development နဲ့ပတ်သက်တဲ့ economic growth နဲ့ပတ်သက်တဲ့ theory လေးတွေ sharing session လုပ်နေတယ်ဗျာအဲ့ဆိုဘုဟုတ္တပူရမလားပေါ့ ready ပါတယ်ကွေ Chris ကတော့ crypto bot ချပါမယ် okay thank you ပါဒီနေ့ join ပြီးတဲ့ညီကို brother sister အားလုံးပဲ thank you so much เนาะတေယူကြီးရဲ့စီးပွားရေးမူဝါဒအင်းဆိုမဆိုเนาะကဲပေါ့ဆဲမှာချထားပါတယ် ANS7V2SH group မှာ general group မှာ box ချပေးထားပါတယ်ဖြည့်ယူလိုက်ကြပါ
โอเคถ้าสมมุติเรารอบต่อไปมาโปรดองนี่ตีโลชิมเนี่ย9นาทีเปลี่ยนตุ้ยบาเมอารมณ์เมเจตสุอํานาจขึ้นมาเลยเนาะဒီဝင်ရဆွေးနွေးပေးတဲ့ညီကိုရောတက်ပေးတဲ့တောင်ချင်းဒီတိုင်းမှာအားလုံးပဲဒီကုကုတော့ရသွားမယ်လို့ညွှန်လင်းပါတယ်နောက်တော့ဗိုလ်တော်ဦးလေးကိုကျွန်တော်ပြန်တွေ့ပါအားလုံးပဲ thank you ပါခုနိုင်ပါ